ကျေးဇူးတော်ရှင်အေကမဟာပန္ဒိတမောကုဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော့တွင်24ရက်8လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခန္ဓာပရိစ္ဆသမုပ္ပန်နှင့်လက်တွေ့ဝိပဿနာပฏิလောမနီးတရားတော်ပရိစ္ဆသမုပ္ပန်ခြင်းမှာကာလ3ပါးရှိတယ်ဆိုတာမှတ်ထားပါဒီကလာတော့မှယခုခါမပေါ်လာသေးပါဘူး။ဒါကြတဲ့ဓမ္မတို့ဒီရပြတာလဲကြီးသေးကြီးပါလို့ပြောပြလိုက်တယ်။ဒီဘက်ကနှစ်ခုချထားတာဒီပါပါလိမ့်မလဲ။ဒီအမနာ။ဒီယမရဏ။ဒီယမရဏဆိုတာဓမ္မတို့ပရိစ္ဆေသမုပ္ပါဒ်ပါဠိလိုသုံးတော့ဇရာမရဏလို့ခေါ်ပါတယ်။မြတ်မာလိုခန္ဓာကိုယ်လေးကြည့်လိုက်တဲ့အခါကျတော့ဥမှုစီဇောနဲ့ပတ်မှုစီဇောလို့မှတ်လိုက်ပါ။ခန္ဓာကိုယ်လေးကြည့်လိုက်တဲ့အခါကျလို့ရှိရင်ဖြင့်ဥမှုစီဇောနဲ့ပတ်မှုစီဇောလို့မှတ်လိုက်ပါ။သူတို့ကဥအောင်လောက်တဲ့တရားဖြစ်သောကြောင့်ဘုရားသံဃာရဲ့ဥအောင်လောက်တာပဲရဇဝရမန္တသံဃာနဲ့ဥအောင်လုပ်တာပဲ။ဒါကြောင့်ဇာမလာသည်နှိစ္စတ္တသောကြောင့်ဒုက္ခသစ္စာကိုမှတ်ပါ။ဇာမရဏဆိုတဲ့စီသောတ္တီပုဂ္ဂိုလ်တ ত্ত্ব ဝါမရွေးနှိစ္စတ္တသောကြောင့်သူ့ဘာသစ္စာလို့ဆိုကြ။ဒုက္ခသစ္စာဆိုတာဒဂရမရင်မှတ်ကြပါအဲ့ဒီတရားပေါ်မှာအားလုံးသာကြတဲ့ဒကာဓမ္မတွေကသစ္စာကိုယခုညံတဲ့ဆက်အောင်ကြည့်ပါလို့ဘုန်းကြီးကမြတ်စွာဘုရားကအခုကံတော်ကိုယ်ထဲမှာစမ်းကြည့်တော့ပူမှုရင်းများရှိသလားလို့မေးရင်မနဲ့ပြေရအဲ့ဒါလောင်းနေတာပူမှုဆိုတဲ့မိကခန္ဓာကိုယ်ကြီးကိုကြံတဲ့ခန္ဓာယုံနာနေလို့ယုတ်ကလတ်ရဲ့လောင်းနေသောကြောင့်သူဒီအိုအောင်လုပ်နေတဲ့ကုနည်းမှုပဲလို့မှတ်လိုက်ပါ။အိုအောင်လုပ်နေတဲ့ကုနည်းမှုဒီကားလို့ဆိုလို့ရှိရင်ဒီပုဂ္ဂိုလ်သတ္တဝါမရွေးနှိစ္စသောကြောင့်သူကိုသိသောတတ်သည်ပုဂ္ဂိုလ်သတ္တဝါမရွေးနှိစ္စတတ်သောကြောင့်ဒုက္ခသစ္စာလို့မှတ်လိုက်ပါ။ဝေအောင်တတ်တတ်သောကြောင့်လည်းသူ့ကိုဒုက္ခသစ္စာလို့မှတ်ပါပုဂ္ဂိုလ်တ ত্ত্ব ာကိုညာတာမပက်အမြဲနှိစ္စသောကြောင့်ငါတို့သံဃာ၌ရှိတဲ့ပူနွေးမှုကြီးဇရာဆိုလည်းသူ့ဆိုတာပဲဝေအောင်လုံးမတရားလည်းသူ့ပဲလို့မှတ်ထားပါဒါဖြင့်တရားနာတဲ့ဒကာဓမ္မရင်၌ခန္ဓာကိုယ်ရင်ပူနွေးမှုရှိပါရဲ့လားအဲ့ဒါသရာတရားဥအောင်လုပ်နေတဲ့တရားနောက်ကြလို့ရှိရင်ဥအောင်လုပ်ရတာနေပြီးဒီကကပြေအောင်လုပ်မဲ့တရားလည်းဒီပူငဲမှုဒီရောပဲလို့မှတ်လိုက်ပါဒါဖြင့်ပုဂ္ဂိုလ်တ ত্ত্ব ာမရွေးရွယ်ရွယ်တော့လက်ဘူးတော့အနှိမ့်ဆက်ခံနေရတာပဲဆိုတော့မြင်ကြလို့သေးလားဒါပြန်ဒီတရားဒီပုဂ္ဂိုလ်သတ္တဝါမရင်းနှိစ္စတတ်သောကြောင့်ဒုက္ခရောက်အောင်လုပ်တတ်သောကြောင့်လည်းဒုက္ခပုဂ္ဂိုလ်မရင်းနှိစ္စနိုင်သောကြောင့်လည်းသစ္စာဒါဖြင့်ဒုက္ခနဲ့သစ္စာပေါင်းလိုက်ပါတော့ဒုက္ခသစ္စာပဲဆိုတာဒကာဓမ္မတွေမှတ်ပါဩဒုက္ခသစ္စာဒုက္ခသစ္စာဆိုတာငါတို့ကခလုတ်တိုင်မှာသူကြီးမှာယခုခုဈေးကံမှာဒုက္ခသစ္စာခြင်းနဲ့မဟုတ်ပါလားအမြဲနှိစ္စတတ်တဲ့တရားကနှိစ္စနေသောကြောင့်ဒုက္ခလည်းနှိစ္စခံနေရသောကြောင့်ဒုက္ခသစ္စာပါလားလို့လက်ရှိခန္ဓာကြီးဘူးနည်းမှုကြီးဉာဏ်ချက်ကိုဘူးနည်းမှုကြီးဉာဏ်ချက်ကိုသစ္စာခံနေရသောကြောင့်လက်ရှိခန္ဓာကြီးဘာသစ္စာပွဲကြမှာဟုတ်ကြရလားဟုတ်ပါဘူးကိုယ်ငြိမ်းမှုရှိရလားအဲ့ဒါကဘုသူ့လောင်းနေကြုံမေးမနဲ့ပြပါမယ်
မေဒီနိယာကုံတော်များပဲလို့မှတ်လိုက်ပါမေဒီနိယာလောင်းအကုံတော်တော့ကြောင့်ဒီသောကနိစ္စတက်တဲ့တရားဒီသောမှာတပါးကျန်တဲ့ယုံနာတွေကနိစ္စခံရတဲ့တရားဒါကြောင့်ဘုန်းကြီးတွေကတော့မှတယ်ငါဩဒီယနာနေရတာဒီယနာနေတယ်ဆိုတာလည်းဟုတ်တာပဲ နိစ္စခံရတယ်ဆိုရင်နိစ္စခံရရင်ဆိုတော့ဟုတ်တာပဲဒါကြောင့်လက်ရှိခန္ဓာကြီးကနိစ္စခံရသောကြောင့်လည်းပါသစ္စာဩဒုက္ခသစ္စာဒုက္ခသစ္စာဆိုတာတခြားလောက်မှတယ်ခန္ဓာကိုယ်လေးကဒီသောနိစ္စကလို့ခံရသောကြောင့်လက်ရှိခန္ဓာကြီးဒီသောဤသဘောကို မနောဇာနိုင်မဲနဲ့အလောင်းခန်းရသောကြောင့်ဘာသစ္စာဆိုကြ။ဒုက္ခသစ္စာ။သေအောင်လောင်သောကြောင့်လည်းဘာသစ္စာ။ဒုက္ခသစ္စာ။ညံမလား။ညံပါဘူး။ဩရာဇဉ်ဃာရမတို့လက်ရှိခန္ဓာကြီးအကြောင်းကောင်းကောင်းသိပြီလား။သိပါပါဘူး။ဒီဒုက္ခသစ္စာဒီကားလို့ဆိုလို့ရှိရင်ဃာရမတို့လက်ပဲအကြောင်းကိုရှားပါအောင်လို့သတိပေးလိုက်နော်။ လက်ပဲအကြောင်းကိုရှာတဲ့အခါကျတော့ရှင်းချင်းဘုန်းကြီးတို့ဃာရမတွေသမှုရိယာကြောင့်ရှင်းပါပဲမှန်ပါပါလက်ပဲရှာတော့ဘာတွေ့မှရှင်တော့သမှုရိယာကိုတွေ့မယ်လို့မှတ်လိုက်ပါသမှုရိယာကိုတွေ့မယ်လို့မှတ်လိုက်ပါသမှုရိယာဆိုတဲ့အကြောင်းတွေ့မယ်ဒါပြန်ဇာမရဏဘေကလာတော်လို့မေကောထုတ်တော့ သာတိကလာတယ်ဃာရမရတရားတွေကဘာပါလဲသာတိလို့မှတ်လိုက်သမ်းပါဒီဘက်ကကလုံးပါခေါ်ရမယ်သာတိပါဘောဒါဖြင့်သာတိကြောင့်ဃာမရဏဖြစ်မှန်ပါဗျာမလားသာတိကြောင့်ဃာမရဏဖြစ်တယ်ဆိုတာသိသောကြောင့် ဇာတိကအကြောင်းတမှုရာဇာမရဏကအကျိုးဒုက္ခပြမလားဇာတိကဇာမရဏကဩပါဠိတော်နဲ့များကိုက်ပါရလားလို့မေဘောထောက်ကြည့်တဲ့အခါကျတော့ရွတ်လိုက်ကြပါဇာတိပစ္စယသဘောကျဩဒါဖြင့် ဒါကြောင့်ဖြစ်တဲ့ဇာမရဏဆိုတော့ဇာတိကသမှုရိယသစ္စာအကြောင်းသမှုရိယသစ္စာမှန်ပါဗျာ။ဇာမရဏကသမှုရိယပြန်မလား။ပြန်ပါ။ဒါပြန်ဘုန်းကြီးတွေဓမ္မတွေဘယ်ဇာတိမှမကြိုက်ပါနဲ့လို့ဘုန်းကြီးကကန့်ွက်လိုက်။ပါပါ။ဘယ်ပရိသေမှမကြိုက်ပါနဲ့လို့ကန့်ွက်လိုက်တယ်။ ဘောကြရလားဘယ်ပရိသေမှမကြိုက်ပါနဲ့လို့ကန့်ွက်ရခြင်းသည်ဘုန်းကြီးတို့ဓမ္မရှင်၌သမှုရိယသစ္စာကြိုက်မိမှာဆိုလို့သမှုရိယသစ္စာကြိုက်မိပြီဆိုမှဖြင့်ဒုက္ခသစ္စာကြီးဟာပွေပိုက်ပြီးဒီကရဏနေရတော့မှာကသိကြတယ်ဒါကြောင့်လူဇာတိကလည်းဓမ္မတို့သမှုရိယသစ္စာနတ်ဇာတိ စကြဝဠာမန္တဇာတိဒါကြောင့်စကြဝဠာကိုစကြဝဠာပြီဖြစ်ဖယားကိုဖယားပြိဋိဘံဆံဆိုတဲ့ရှိဘုန်းကြီးကိုဘုန်းကြီးပြန်ဆိုတာရောအဲ့ဒါဇာတိကြိုက်တဲ့ပုဂ္ဂိုလ်ကြီးဖြစ်သွေပါပါပါညံ့ရပြန်ပါဘာကြိုက်တဲ့ပုဂ္ဂိုလ်ကြီးဖြစ်သွေပါဇာတိကြိုက်တဲ့ပုဂ္ဂိုလ်ကြီးညံ့မလားညံ့ပါဒါဖြင့် ရာမန္နာကဒုက္ခသစ္စာဇာတိကသမှုရိယသစ္စာလက်သေးကြောင်းတို့ဓမ္မတို့ဒီဇာတိဘယ်ကလာပါလိမ့်မလဲလို့မေခွန်းထုတ်ဖို့မလိုဘူးလားမေခွန်းထုတ်ဖို့လိုတဲ့အခါကျတော့ရှင်ဖြင့်ဒီဇာတိဒီကားလို့ရှင်ဖြင့်ဓမ္မတို့ကံကလာတာပဲကံကုန်မှုကလာတယ်ကာယကံဝစီကံမနောကဒါကျိုးဘယ်ကလာပါလိမ့်မလဲ ကာတိတုဘေကလာပါလေ။ကာမဘောဝါ။ဩော်ဒါပြန်ပြီ။ကာမဘောဝါကြောင့်ဇာတိဖြစ်တာ။ရှင်းကြလား?
ကြောက်ပါဘူးလေရဲခြင်းနဲ့တော့ဟောတယ်။
เยอะเลยเยอะเลยนะบาร์เรอร์ก็ชาติยาวไหมกุฎมีอยู่จ้าเราไม่รู้เนี่ยเจ็ดเนี่ยเยอะชาติไม่ไม่เชื่อสิเลยกุฎมีอยู่เยอะมากชาติกูชอบไปกันแล้วเลิกแต่กุฎมีอยู่เยอะเจ็ดเนี่ยเลิกไปแล้วสิไปเลยเยอะมากเยอะมากก็มีแล้วเนี่ยเรามาเลยกายเรามีการมีการเราเสด็จเสียงเสียง เบิกลาเร่กายกรรมวิจิกรรมโน้นไม่บอกไม่รู้โน้นเรื่องการเจริญเสียงพ่อหญิงเด็กการมาเรียนมาเลยบาร์เราอุบารังนั่นล่ะล่ะบ้าจ้าเบิกลาลาวาเลยอุบารังนั่นที่เสียบ่โว้บ้าจ้าบ้าจ้าอุบารังนั่นที่เสียบ่โว้บ้าเลยอุบารังนั่นที่เสียกรรมบ่โว้เชื่อมั้ย ดูแลเบี้ยวะดูโกงกับอุบารังสุดะกามุบารังเดี๋ยวอุบารังวิลาอุบารังอัตวาอุบารังลูกเฮียกับพ่อชายตัวเจ้าอุบารังเลี้ยบะอุบารังเลี้ยบะจังคิดเจ้ากูดูอุบารังเลี้ยบะจังคิดเจ้าอากูดูกูเจ้ากูดูเขาเลยสรุปไม่ยากกูอากูดูรอเป็นโมกันมาเขาเลยมาเขาบ้ากูเลยใช้สเวียมาลูกบ้าดูเลย ดูเลยดูแลได้ยังกูดูไปไหมอุบาสังจังคิดเจ้ากูดูมีอยู่เจ้าอย่างไหมเยี่ยมละว่าเจ้าดูสิยันตียามเลยสิโรอุบาสังอาเจียกามาบุรุษกามาบุรุษบาร์เร่กามาบุรุษอาเจียอุบาสังก็จังต้องมุริยากันก็ทุกข์เยี่ยมละ ปัจจุบันมาการดีเสียบีดกาลามีตัวเจ้าการดีของใจอ่ะเลี้ยงช่วยอ่ะปฏิบัติดีอ่ะอุยังไงอ่ะที่การดีเสียนี่ตัวเจ้าการดีไม่เสียตัวเจ้าทุกข์ก็เสียบีดนั่นก็รู้ตัวดีสิมาแล้วเยี่ยมละการดีไม่เสียตัวเจ้าบีดนั่นก็รู้ตัวดีไม่ใช่หรอการดีการดีการดีสุรเชียนเจ้าทุกข์ก็เสียบุบารังอ่ะ เยี่ยมละอุบารังะกังะดาวิ่งเดียร์มาลูกทุกข์เป็นมิจฉุกเกลียดยามานาเรบาดิสะดาวิกามาบัวปีบิชาจามันนอร์เดียร์มาลูกเดียวชาติชาติโยนีเดกังเดียร์มาลูก อุบารังเบิกลาบาลีมาดูหนูไม่ได้ใครจะรับตั้งนานแล้วเลยเช่นยาวละตั้งนานที่เสียท่านเองตั้งนานจะอุบารังเสียตัวเจ้าตั้งนานก็ลูกเจ้ามาจากอุบารังก็นั่งนั่งเด็กเช่นนี้ตัวเจ้านั่งนั่งเด็กนี่เรียกว่ากูดูเดียวที่ทุกข์ยังมีอะไรมาแล้วไม่สนใจมึงละอย่าเป็นตั้งนานก็บาดเสีย อุบารังอ่ะอุบารังอ่ะดาวิ่งทุกข์ก็เสียไปมีอยู่ยาวลูกมาจ้ามาจ้ามาจ้าเด็กอะไรมาลูกทุกข์ก็เสียลิ้มอยู่ยาวีร้องวิริจนาวิริอะไรมาลูกตัวรูปย่อยจ้าลูกยันนี่เรื่องเนี่ยห้องนี่ลูกอารมณ์เงี้ยน่าเลยทำตลอดน่าเลยบ่พี่ที่จะน่าเวรน่าละบาลีไม่รู้หนุ่มไม่กวนทุกข์เบาเวรน่าละ เวรนาจิตยังดาวิ่งเวรนาจังตมุริยาตนาละดาวิ่งตนาบาติสัสสุจามะมายันเนตนาละบาติสัลละตนาละเดชะจิตยามีเดชะกรรมารุเนมอลิจิงกมยารุปาลีโดยกุบยาลิเมกมยารุจัง เอวามิตาตะเกวราตะทุกข์ขันธาตะสุรปริสัมมุวะตะคุลงวะทุกข์ติสาลุสุภังเยตานะตมุริยะปานิยังเคลิเมเชื่อมะละกองนี้ดาวิ่งการะมารุเวรนาญาบาติสาเรตนาละตนาละทุกข์ขะยอมดาสมะละเชื่อมะละบาจังทุกข์ขะยอมดา ตนาจังทุกข์ยังเกิดตายะยังออกมาตมิสันนิมาลสุรเชียงเมลุกเจ้าปกุฏินักเข็นนักเข็นมุ่งเชียงนี่ร้อยเจ้ายังออกเลยจะเชื่อมันนี่นะมุ่ง
မန္တလေးမှာရောသာသနာ့မှာနားမှာရောသာသနာ့မှာဒါဖြင့်ခပြေးပြေးနေတာဒီတရားဓမ္မတို့ဒနာရောက်ဒုက္ခဖြစ်နေတာဆိုတာသိကြပါလားသိကြပါပါဒနာမရှိရင်ဒုက္ခမရှိဘူးဒါကြောင့်တရားဓမ္မတို့ဒနာရောက်ဒနာရှိနေတဲ့ပုဂ္ဂိုလ်မှာဒုက္ခရောက်နေတာပဲဆိုတာသိကြပါလားသိကြပါပါဒါဖြင့်ဒနာဒီဒုက္ခဖြစ်တာဝေဒနာဒီဒုက္ခဖြစ်တာဝေဒနာဒီပါသစ္စာတဲ့ဒနာဒီပြန်မလားဒါပြေနေကြရမလို့နေတိုင်းပြောပြီးဒီကာလနေရဘုရားပဲနေရမှာဘုရားဖြစ်ပါလိမ့်မလို့ပြင်းရလားဘုရားပဲနေရဖြစ်ပါလိမ့်ဝေဒနာနဲ့ဒနာကြားမှာဘုရားဖြစ်ဓရမတို့နောက်ကဓရမတွေဖြည်စံဘုရားပဲနေရာဖြစ်တော့ရမလားဝေဒနာနဲ့သနာကြားမှာဘုရားဖြစ်အင်းကိုရမကြီးပြီဝေဒနာဖြစ်ပြချုပ်ဝေဒနာဖြစ်ပြချုပ်ပြီးဒီကလာနေတာနဲ့ဝေဒနာနောက်ကဘောဓပတိမဲ့လိုက်ဝေဒနာနောက်ကသရဟိမဲ့လိုက်ဝေဒနာနောက်ကအနာဂါမိမဲ့လိုက်ဝေဒနာနောက်ကရတ္တမဲ့လိုက်အဲဒီမဲ့လေးရံလိုက်လာတော့ကြောင့်ဒီကိုယ်တော်ကြီးဒီနေရာမှာဖျားဖြစ်တယ်လို့ပြောတယ်မှန်ပါဘူးဉာဏ်ရလာတဲ့အရမဖျားဒီပဲနေရာမှာဖြစ်ပါလေရမလားရမဝေဒနာနဲ့တဏှာကိုဒုက္ခနာထဲမှာဖျားဖြစ်ခင်တော့ဝေဒနာဖြစ်เสียတဏှာရှိဘုရားကဖြစ်လို့မလေးရံလည်းရပါရောဝေဒနာညောတာတဏှာညောတော့သွားဖြစ်မှန်ပါဘုရားရမလားဝေဒနာညောတာအဲတဏှာညောတော့ဖြစ်သွားတော့ဒီဘက်ကတဏှာညောတော့ဥပါဒနာညောတော့ကမ္မဘဝညောတော့ဓာတိညောတော့ဘုရားမရဏညောတော့ဒါကြောင့်ဘုရားခင်ကိုရမကြီးဝါဒိဗေနရှုပလင်ပေါ်မှာသနာဥပါဒံကံဒီထုမှန်ပါဘူးဝေဒနာနဲ့သနာကြောင့်မဲ့သွန်းလိုက်တာနဲ့ဝါဒိဗေနရှုပလင်ပေါ်ထိုင်ရမှတ်ကြနဲ့သနာဥပါဒံကံဒီထုမှန်ပါဘူးဝန်းတဲ့မှာထုမှန်ပါဘူးဝန်းတဲ့မှာထုတဲ့ကျဝန်းနဲ့ထုအောင်လုပ်တာကမဲ့ကထုအောင်လုပ်ပြီးဖြစ်လေတော့ကြောင့်ဥလာဘုရောဒကာဆိုင်တို့ဒကာကျွယ်တို့အော်ဝေဒနာနဲ့သနာကြမဲ့ကြောင့်ဖျားဖြစ်တာကိုဆိုတာပေါ်လာပါလားပေါ်ပါပါရှင်းရရှင်းပါပါဘောရိပင်နဲ့ရှုပလင်ပေါ်မှာဖျားဖြစ်သလားဝေဒနာနောက်ကိုဝေဒနာနောက်ကနေပြီးဝေဒနာချုပ်ပြောက်တဲ့နောက်ကနေပြီးမဲ့လိုက်လို့ဖျားဖြစ်တာမှန်ပါပါဘုရားဖျားဖြစ်တာအဲမဲ့လိုက်လာလို့ဒကာသက်ရဖျားဖြစ်တာမှန်ပါပါရှင်းရပါလားရှင်းပါသာသေးဇာမပါရဂါရမတို့ဗောဓိပင်နဲ့ရွှေပင်ကပါရမီ7ပါးပြား30ကျောင်းပေါက်လာမှန်ပါရှင်းမလားရှင်းပါဗောဓိပင်နဲ့ရွှေပင်ကပါရမီ7ပါးပြား30ပေါက်လာတာမက်ကပါရမီ7ပါးပြား30ကျောင်းပေါက်လာတာမဟုတ်ဘူးမှန်ပါမက်ကဖြစ်ပြည့်မြန်လို့မက်ဖြစ်လာမှန်ပါယမနံသာနာမှန်ပါပါရမီ7ပါးပြား30ကျောက်ဝရိဘိနဲ့ရှုပလင်ဖြစ်ပါလေ။မှန်ပါဗျာ။မက်ကတော့ဖြင့်ဖြစ်ပြည့်ရှိကဖြစ်ပြည့်ဖြစ်နေလို့ကိုရောင်မြတ်ကြီးမှာမက်ပေါ်လာ။မက်လေးရံပေါ်လာ။ရှင်းကြလား။မှန်ပါဗျာ။ဒါဖြင့်ကိုရောင်မြတ်ကြီးမက်လေးရံပေါ်လာတာဒီဒကာရမတို့သင်္သာရှိပါတဲ့။ဒါမက်လေးရံပေါ်တော့ဘုရားဖြစ်ပြီလို့မဆိုဘူးလား။မှန်ပါဗျာ။အဲဒါဖြင့်ရှင်းပိုင်းကဖြစ်ပြရှိလို့မလေးရံရလို့မက်ပုပ်ကိုဖို့ပုပ်ကိုကြီးဆိုပြီးဒီကလာဘုရားသခင်ကိုရမကြီးကိုမသမုတ်ကြဘူးလားသမုတ်ပါဘူးအဲ့တော့ကိုရမကြီးဒီဘောရိပဲနဲ့ရှုပလင်ပေါ်မှာတော့ဖြင့်ကိုရမကြီးယုံနံထိုင်လာတော့မှန်ပါရဲ့မှန်ပါဘုရားဆိုတဲ့အဖြစ်ကတော့ဖြင့်ဝေဒနာဖြစ်ပြကိုရှုတဲ့မက်ကြောင့်မလေးကံကြောင့်ဖျားဖြစ်ရပါမှန်ပါဘူး
ရမလားရမလားဒါပြန်ဘောရိဗေနဲ့ရှုပလင်ဘဝသီယာဌာနကြာသီယာဌာနမတ္တိယဌာနကတော့အရိယဝတ္ထုပေါ်မယ်လို့သုံးဖြတ်ချက်ချက်ကိုရောင်ရဲ့ကြီးယုံ난ထိုင်နေတာကတော့ဘောရိဗေမှီပြီးရှုပလင်ဘဝမှာထိုင်ပါတယ်ဖယားစင်စစ်ပန္တံဖရာကတော့ပြန်ဘောရိဗေနဲ့ရှုပလင်ဘဝမှာထိုင်တာပဲညာဘုရားကတော့ဗျာအာရယဝတ္ထုပေါ်မှာမက်ဖြစ်ဖို့ဖြစ်နေသောကြောင့်အဲ့ဒီမှာညာဘုရားဖြစ်ပန္တံဘုရားကဘောရိပင်မိပြီးရှုပရင်ပေါ်မှာထိုင်ပါတယ်ညာဘုရားကတော့ဖြင့်တဲ့ဒကာဓမ္မတော့အာရယဝတ္ထုပေါ်၌မူလပေါ်တဲ့ဝေဒနာဖြစ်ပျက်ကိုအာရယဝတ္ထုပေါ်ကမက်နဲ့ရှုလိုက်သောကြောင့်အဲ့ဒီကိလေသာကြီးပြတ်သွားမပြတ်ဘူးလားပြတ်ပါဘူးဒါဖြင့်ဗန္ဓံဘုရားကဘောရိပင်နဲ့ရှုပြန်။ညံဘုရားကအာရယဝတ္ထုပေါ်ပါ။ဟောကြ။ဟောပါဘူး။သဘောကိုကြရလား။ကြပါလား။ဓမ္မတန်ရေးကြည့်နေပါတယ်ဓမ္မတို့ပြေဆုံးဖြောက်လိုက်သမ်းပါ။ဘောရိပင်နဲ့ရှုပြန်အောင်ငုံမှုတယ်ဆိုတော့အဲ့ဒီတော့ယုတ်တိယုတ်တာနဲ့ဓမ္မတွေရှင်းပြလိုက်တဲ့ခါကျတော့ကိုရောင်မြကြီးပါဇက်ကထွက်တာနဲ့ပဲရှင်းပြမာနကဘောရိဗေနဲ့ရှင်ပြန်လူမယ်လို့ညံ့ပြလိုက်မလားလားလာပါဘူးလာတော့ငါဒီကားနဲ့ဆိုလို့ရှိရင်ဖြင့်တဲ့ငါလူကံပေကံပေဒီကလာထားတဲ့အကျိုးဆက်ကြောင့်ဘောရိဗေနဲ့ရှင်ပြန်ပေါ်လာတာငါပါရမီစေဘာပြ30ဒီဥသောရှင်းလူတွေကြောင့်ဘောရိဗေနဲ့ရှုပလင်ပေါ်လာတာမင်းနဲ့ဘာမှမဆိုင်ဘူးလို့မပြောလားပြောပါဘူးဒါပြန်ပါရမီ7ပါးအပြား30ကျောက်ဘောရိဗေနဲ့ရှုပလင်ပေါ်လာတာမှန်ပါဘူးဓမ္မာရိယေကြီးအသိလို့သက်တည်မထူဘူးလားမှန်ပါဘူးအဲ့ဒီမှာမာရိယေကြီးကအိုရင်းဆက်ကဲ့သို့လှုပ်လာတော့မှမာနစိတ်တွေမပြေးကြပြေးပါဘူးဒါပြန်သူကိုးကားလိုက်တာကပါရမီ7ပါးပြား30ကျောင်းဘောရိဗေနဲ့ရှုပလင်ငါပိုင်တယ်ပြောလိုက်ပါပါရှင်းမလားရှင်းပါဘောရိဗေနဲ့ရှုပလင်သူပိုင်တယ်လို့ပြောတာနော်ပါပါပါရမီ7ပါးပြား30ကျောင်းဘောကြလားပါပါဗတ္တိယူတဲ့ဉာဏ်ရတာကတော့ဖြင့်ဒကာရမတို့မဉဏ်ပူဉာဏ်ရတာကဖြင့်အနိစ္စအချက်ကိုမြင်သောကြောင့်နောက်ကမက်ဖြစ်ပြီးဒီကလာမက်နောက်ကဖွလိုက်တာလို့မှတ်လိုက်ရှင်းမလားအာလုံးဒဂါရမတွေရှင်းနဲ့ကြရလားရှင်းနဲ့ပါအာလုံးဒဂါရမတွေခမားတို့လည်းဘောဓဘာန်ဖြစ်ပြန်ပါတယ်ဆိုတော့ဝေဒနာဖြစ်ပြန်နောက်ကမက်ပါလိုက်ရှင်းမလားရှင်းပါဝေဒနာဖြစ်ပြန်နောက်ကပါရရဒိုင်းဒါဖြင့်ဒဂါရမတို့ဝေဒနာဒီသာလို့ဆိုလို့ရှိရင်သုံးပါးရှိတယ်လို့ဆရာဘုန်းကြီးကလည်းဟောခရားကလည်းဟောတယ်ရှင်သာရဝေဒနာသုံးပါးရှိဒဂါရမတွေခန္ဓာကိုယ်ဟာဝေဒနာခန္ဓာကြီးဆိုတာဟုတ်ပါရဲ့ဟုတ်ပါဘူးအခုလူတွေကလည်းတိုးကြပြီးကာလတရားများတရားဖြည့်စပ်ပြီးကာလနေရောပူမှုအိုက်မှုဆိုတာရှိကြတယ်အဲ့ဒါဘာဝေဒနာပါလဲဒုက္ခပါဘူးအဲ့ဒီဒုက္ခဝေဒနာကိုဒုက္ခဝေဒနာမရှိဒုက္ခဝေဒနာလေးပြက်သွားတာကိုရှုသဘောကျဘာရှုอ่ะဒုက္ခဝေဒနာလေးပြက်သွားတာရှုတော့ဒုက္ခဝေဒနာကိုရှုတာမဟုတ်ဘူးဒုက္ခဝေဒနာလေးပြက်မှုကိုရှုတာဘုရားဒါကဓမ္မတော့ဒုက္ခဝေဒနာမရှိဘဲနဲ့ပြက်မှာမဟုတ်ဘူးဒါကြောင့်ဒုက္ခဝေဒနာရှုလို့ရှင်းဖြင့်ဒဂါရမတို့ဒီနာမပရိစ္ဆေဒဉာဏ်ဖြစ်ပါတယ်။အောက်တန်းညာသွားဖြစ်ဒုက္ခဝေဒနာပြတ်မှုလေးမြင်လို့ရှိရင်ဖြင့်အနိစ္စလက္ခဏာဉာဏ်ဖြစ်ပါတယ်။သဘောကျ?ကျပါလား။တောင်းလေဒါဖြင့်ဒဂါရမတို့ဝေဒနာကြော်ပြီးအပြည့်မြောင်ကြည့်ပါ။ဒုက္ခဝေဒနာဝေရှုဆိုတဲ့အပြည့်မြောင်ကြည့်။ဒုက္ခဝေဒနာရှုဆိုတာဥပ္ပခာဝေနာရှုဆိုတာရောအပြည့်နဲ့မှမက်ကဆိုင်တာဝေဒနာနဲ့မက်နဲ့တော့မဆိုင်အပြည့်နဲ့မက်နဲ့တော့ဆိုင်ပါဘူးရှင်းမလားရှင်းပါဘာကြောင့်ဒီသုံးခုဆရာဘုန်းကြီးဒီတရားဓမ္မတွေလေးလေးနဲ့နဲ့တိုက်သွင်းရပါလိမ့်မလို့ဆိုတော့ပဋိစ္စသမုပ္ပါယီပฏิလောမကိုကြည့်တော့ဒီက
ပြက်တယ်ဆိုတာချုပ်တာပါမှန်ပါဝေဒနာညောတာဟောဒနာညောတော့ဆိုတော့မဲ့တာဒနာချုပ်အောင်လို့ကမက်ပေါ်လို့ချုပ်မှန်ပါမက်မပေါ်ရင်ချုပ်ပါဒါဖြင့်ဝေဒနာညောတာဆိုတော့ဝေဒနာအချုပ်ကိုမြင်တာဒီမဲ့ပဲတပည့်ရဝေဒနာချုပ်တာကိုမြင်တာဒါပြန်ဝေဒနာညောတာသနာညောတော့ဆိုတော့သနာညောတော့ဆိုတော့မက်ပေါ်တာဘူးမှန်ပါဝေဒနာကညောတာသနာညောတော့ဆိုတာကတော့ဖြင့်မက်ပေါ်လို့သနာမလာတာဘူးဆိုတာမှန်ပါရှင်းမလားဒါပြန်ဒီလိုရှင်းလိုက်တဲ့အခါကျတော့ဩအပြက်ကိုမြင်ကြည့်ပါလားဝေဒနာမြင်ကြည့်ဖို့မဟုတ်ပါလားအပြက်မြင်ကြည့်ဖို့ပါလားဆိုတာတခါကျွဲတော့ရတိုက်တို့ဥလာဘူးတို့ပေါ်လာဒါဝိပဿနာအလုပ်ကိုဟောနေတယ်တရားဓမ္မတို့မှန်ပါဘာဟောပါလဲဝိပဿနာဒါဖြင့်ဘယ်ဝေဒနာပေါ်ပေါ်အပြည့်မြန်ကြီးမှန်ပါပြင်းရပြင်းပါဘယ်ဝေဒနာပေါ်ပေါ်အပြည့်မြန်ကြီးပါမှအပြည့်ကအပြည့်မြန်ကြီးတာကမဲ့အပြည့်ကမြန်ကြီးတာပါဠိလိုရွက်လိုက်စမ်းပါဆိုတော့အပြက်ကိုတော့ဝေနာညောတာအပြက်ကိုဝေနာညောတာဖြစ်သေးဘူးလားအဲနောက်ကဘယ်နဲ့ဆက်မလဲသနာညောတော့ဆိုတော့ဒီမဲ့ပေါ်မလားဘူးဒီသနာလာခွင့်ရသေးမလားသဘောကျကောင်းပြီဒါပြန်ဝိပဿနာရှုတဲ့ပုဂ္ဂိုလ်ဘာမြင်ဖို့အရေးကြီးပါလိမ့်ရှင်းရပါဠိတော်ကအပြည့်မြင်အောင်ကြည့်ဆိုတာဘုန်းကြီးများများမကိုးပါဘူးတကယ်ကြမ်းဆောင်ဆောင်နဲ့တော့ဖြစ်စင်နေအများကြီးရှိပါမှန်ပါဘူးတို့ကဒီပါဠိတော်သူငကြင်းစီနဲ့ငကြင်းတက်ဆိုလိုဝေဒနာညီရောတာသနာမရောတာအာသူညီရောတာကိုမြင်မှသနာညီရောတော့ဆိုတဲ့မက်ပေါ်မှန်ပါဘူးသူညီရောတာကိုမမြင်ရင်သနာမရောတာသနာညီရောတော့ဆိုတဲ့မက်မပေါ်နိုင်ဘူးရှင်းမလားသာကြက်ကြက်စဉ်းစားပါသာကြက်ကြက်စဉ်းစားပါဒကာဓမ္မတို့အလွန်ရေးကြည့်လို့ပြောနေတယ်။ကဲဒကာကျွဲလို့အားလုံးဒကာဓမ္မတွေရှင်းနိုင်ကြလား။ရှင်းနိုင်ပါဗျာ။မရှင်းနိုင်လို့ရှင်းရင်ပဲရှင်းမစွလာမင်းနိုင်ပါလေ။မှန်ပါပါ။ဒီပါဠိတော်ကလည်းဗောဓိပင်ကရှုပလင်ပေါ်မှာကိုရွတ်တာပဲ။မှန်ပါပါ။ဝေဒနာညောတာ။အဲ့ဒါဒကာဓမ္မတွေကသနာညောတော့ဆိုတော့ဩဝေဒနာချုပ်တာနဲ့သနာချုပ်သွားတာလို့ခင်လိုက်။မဟုတ်ပါဘူး။ဝေဒနာညောတာသနာညောတော့လို့ဆိုတဲ့ဒုတိယကမက်ပေါ်တာကိုပြောတယ်။ရှင်းမလား။ဘာပြောပါလဲ။မက်ပေါ်တာ။ဝေဒနာညောတာကဝေဒနာတည်းချုပ်တာကိုပြောတယ်။သနာညောတော့ဆိုတာမက်ပေါ်တာ။ဒါကိုကြက်ကြက်စဉ်းစားပါ။ဝေဒနာညောတာဆိုတာဘာပြားရှင်းရှင်းပြောပါဝေနာညောတာဆိုတာကဘာပြလဲ။ရမ်းလို့မရဘူး။ရမ်းလို့မရဘူး။ဝေနာညောတာဆိုတာကဘာပြ။ဝေနာချုပ်တာကိုပြ။ညောတာဆိုတာချုပ်တာလားမဟုတ်လား။ရကြစင်သာဗာဒကာရမတို့ဝေနာညောတာဆိုတာဘာပြလားတို့။ရမ်းမလား။ဝေနာဤချုပ်ကိုမြန်ကြည့်ပြောတာ။သနာညောတော့ဆိုတော့ဘာပေါ်တာဗျမက်ပေါ်တာဒီမှာညောတာကဆိုတာဘုရားမက်ပေါ်တာဟုတ်ဗျမက်ပေါ်လို့ချုပ်ရမက်မပေါ်ရင်သနာကိုချုပ်သွားတာလားမက်ပေါ်တာလားအဲ့ဒါမက်ပေါ်တာကိုဒီကကြွေရသနာညောတော့ဆိုတာအဲ့ဒါမယူရတဲ့အတွက်သနာကိုချုပ်သွားတာဝေဒနာချုပ်လို့သနာကိုချုပ်သွားတာလို့ယူလိုက်စဉ်းစားမဟုတ်ပါဝေဒနာချုပ်တာကိုမက်ကမြင်လိုက်တာနဲ့မြင်နဲ့မဲ့ပေါ်တာရှင်းမလားဘာပေါ်တာပါလဲမြင်နဲ့မဲ့ပေါ်တာဆိုတာသိကြပါလားအဲ့ဒါဓမ္မကြီးကရှင်းထုတ်နေမှဖြစ်ဒီကာလကိုဝေဒနာချုပ်ရင်သနာချုပ်တာပါပဲဆိုတော့သနာချုပ်တာတော့သူပြောတော့ပြောရဲ့ကိုယ်တန်တာမှာဘာကျူးရှိလိုက်တယ်ဆိုတာသိသေးရဲ့ဘုဒ္ဓံသာမက်ပေါ်တာမှမသိလိုက်တော့ရှင်းမလားဒါပြန်ဒကာရမတို့ဝေဒနာညောတာဆိုတာဘာပြတာပါလိမ့်ဝ
ဝေဒနာချုပ်တာကိုပြနေတာလေမပြောနဲ့လေပြောလို့ရှိရင်မပိုင်လို့ဆိုတာသိတယ်ဆရာဘုန်းကြီးကလေမိဗလားလေပြောလို့ရှိရင်ဘယ်နဲ့ဆုံးခဲ့ကြအောင်မပိုင်သေးလို့သဘောကျလားလေပြောလို့ရှိရင်ဟုတ်ကြောင်ခင်ဗျားတို့ပါဠိစကားကိုပြောနေလို့ရှိရင်ဖြင့်ဒကာဓမ္မတွေကျုံနေမှာဆိုတဲ့တွေ့ဝေဒနာချုပ်တာကိုမြင်ကြည့်ဘာကြဝေဒနာချုပ်တာကဝေဒနာညောတာမြောင်ကြည့်ကမဲ့ကျမ်းမလားဒါပြန်ဝေဒနာညောတာကဝေဒနာချုပ်သနာညောတော့ကမဲ့ပေါ်ဒါသေးချာမပါဝေဒနာညောတာကသနာညောတော့ကဒါသေးချာမပါသုံးတော့ပြန်ပြောမယ်ဝေဒနာညောတာဆိုတာကသနာညောတာကမဲ့ပေါ်ကျူတဲ့ပုဂ္ဂိုလ်မှာမက်ပေါ်တာပြဒါကျွယ်တော့ကျေနပ်ပါကျေနပ်ပါအားလုံးတော့ကဓမ္မတွေကျေနပ်သူများကျေနပ်လို့မကျေနပ်လိုက်ပါနဲ့သူများကျေနပ်လို့ယောက်ျားတွေကရှင်ပိုင်းကကျေနပ်တယ်နဲ့နောက်ကဓမ္မတွေကအလကားမကျေနပ်လိုက်ပါနဲ့ဒါအလုတ်တရားကိုပြနေတာမှန်ပါကိုလုံးမကိုရမရမလားကိုလုံးမကိုရမဖြစ်နေတော့ဝေဒနာနိရောဓမှာမမြင်သေးဘူးဆိုရင်ဖြင့်ကျုပ်တနာစီဘောဆိုတော့ဘယ်တော့မှမဆုံးဘူးမဲ့ကိုမပေါ်ဘူးရှင်းလားမဲ့ကိုပေါ်သေးရလားမပေါ်ဘူးအဲ့ဒါကြက်ကြက်စဉ်းစားပါဒါနဲ့ဒကာရမတို့ဒုက္ခဝေဒနာရှိရမှာလားဒုက္ခဝေဒနာချုပ်တာရှိရမှာလားဒုက္ခဒါဖြင့်ဝေဒနာနိရောဓသနာနိရောဓဆိုတော့ဘာပေါ်တာလဲဝေဒနာညောတာဆိုတာကဘာဖြစ်တာလဲဝေဒနာချုပ်သွားဒါဖြင့်ချုပ်ပြောက်သွားတာကအနိစ္စဟုတ်လားချုပ်ပြောက်သွားတာမြင်တာကမက်ကဆိုတော့ဒီမက်ပေါ်တာကိုသနာချုပ်တယ်လို့ဆိုတာပါရှင်းမလားမက်ပေါ်တာကိုသနာချုပ်တယ်လို့ဆိုတာဒကာဓမ္မတွေကမသိတော့ပါဠိသာကြောက်ရွံ့နေတာပဲပါဠိသာကြောက်လို့ဝေဒနာညောတာသနာညောတော့သနာညောတာဥပါဒနာညောတော့ဘာဖြစ်တာတော့မေးတာတကယ်ကြောက်ရတာဖြစ်ပါကြောက်ရွတ်တာပဲဆိုတာခင်ဗျားတို့ကြောက်ရွတ်ပါနဲ့ဝေဒနာညောတာသနာညောတော့ဖြစ်အောင်လုပ်လို့ရှိရင်ပြီးတာကျားမလားဘယ်လိုတော့မှာပါလိမ့်အားလုံးတကယ်ဓမ္မတွေဒါခင်ဗျားတို့သံဃာဖျားပွင့်နေတာခင်ဗျားတို့သံဃာဖျားပွင့်နေတာဒီတစ်ခါလွယ်လို့ရှင်းခင်ဗျားတို့နောက်ဖျားမလာတော့ဘူးဆိုတာအောင်ပြီပါရှင်းမလားဘာဖြစ်လို့မလာတော့ဘူးတော့ပြောရသလိုဆိုတော့ခင်ဗျားတို့ဘောမဖျားဟာလည်းခင်ဗျားတို့ဘာမှမထိုင်ရှင်းမလားရှင်းပါဘူးဒီတစ်ခါတော့မလေဘောမဖျားတော့အမှန်တန်ကြီးမျိုးပါလေဘုရားခမည်းတော်နဲ့တော့ဆိုင်ကိုမဆိုင်ဘောရမဘုရားချက်ထိုက်တဲ့ပုဂ္ဂိုလ်ကပြင်ဆွဲကြီးအစသူ့ပတ်ယဟန်ဆိုတာထုတ်အဲ့ဒါငါချက်ပတ်ပုဂ္ဂိုလ်ကျန်တဲ့ပုဂ္ဂိုလ်ငါ့လူတယောက်မှမဟုတ်ဘူးရင်းပြီလားပြင်ဆွဲကြီးအစသူ့ပတ်ယဟန်အထုတ်အဲ့ဒါဘယ်သူချက်ပါတော့အဲ့ဒါဘောရမကြီးတပည့်ကြီးမှခမည်းတော်ဘောရမတပည့်ကိုပုတ်ဘောရမတပည့်ပြန်ပြိဋိဘာမဆန်သေးဘူးစောင့်နေတယ်ခမည်းတော်မဆောင်ပါဘူးဆောင်နိုင်တယ်လို့လည်းဟောတယ်သဘောကျဆောင်နိုင်တယ်လို့ဟောတယ်ငါဘောရကမာဘဝင်စားနေလိုက်လို့ရှိရင်กว่าတဲ့အာယုကပတ်လုံးနေနိုင်ပါတယ်တို့တော့ငါချွတ်စရာပုဂ္ဂိုလ်တရားမှမရှိတော့ဘူးလေဥပကြရင်ထုံမဲ့ရှင်းမလားအဲ့ဒါဒကာရမတွေဘောရမခရားကိုလည်းခမည်းတော်အာကိုရာပြုတ်ခဲ့ကြပါပြီသဘောကျအခုကြံတဲ့ပုဂ္ဂိုလ်သူတာဝကနဲ့သူချွတ်မဲ့ပုဂ္ဂိုလ်တွေဆိုတာသေသေးချာချာမှတ်ပါအာရှင်းမလားခင်ဗျားတို့ဒီဆရာဘုန်းကြီးချွတ်မဲ့ပုဂ္ဂိုလ်တွေဆိုတာသိကြဘောရမဘုရားသခင်ကိုရမြကြီးကတော့သူ့ဝေနေရမဟုတ်တော့ဘူးဆိုပြီးပြိဋိဘံသံတော်ရှင်းမလားအဲ့တော့ဟုတ်ဒီဒကာရမတွေကသူတပည့်သားဖြစ်တဲ့တာဝကရဝေနေရမှာပါဝကိုက်တပည့်တွေသူတပည့်တွေချွတ်မှာကျွတ်မှာ
ရှင်းမလားအဲ့တော့နေရရကိုရောင်မြတ်ကြီးကိုစောင်းအောင်မယ်ဆိုလို့ရှိရင်လေခမားတို့ပฏิပ္ပာန်ဘုရားရှင်ကိုရောင်မြတ်ကြီးဟောထားတာကိုသဘိန်ပေါက်ရရောက်နေရရစောင့်နေရှင်မှန်ပါငါဘုရားရဲ့တတိသားစီမှာမင်းတို့ဒီကားလို့ရှင်ဖြင့်ယုံကြည်ကြမှာစိတ်ကြောင့်ငါဖြင့်လွန်စွာတို့နာမည်ရုပ်ကိုဖြစ်ကျုံညာမြင်ဤငါရဲ့မှန်မင်မဲ့ရကြောက်ဗราณีငမတရား၅ပါးမရှိဘူးလားရှိပါဘူးအဲ့ဒီ၅ပါးနဲ့ပြည့်စုံလို့ရှိရင်မင်းတို့ဆရာကောင်းတာဝကဆရာကောင်းကတွေ့မယ်ဆို9နှစ်9လ9ရက်နဲ့ရမယ်ငါဘုရားပြိဋိဘံစံညာတော်လေမင်းတို့ဆရာတာဝကနဲ့ဒီ၅ပါးနဲ့ပြည့်စုံလောက်ကြလို့ရှိရင်9နှစ်9လ9ရက်အတွင်းမှာမင်းတို့ကိစ္စပြီးမယ်မှန်ပါဘူးမဟုတ်လားမှန်ပါအဲ့ဒီတည်းခင်ဗျားတို့ဘောဓမဘုရားကြီးတာဝကမဟုတ်ကြောင်းသေးကြပါဘုရား။ကျမ်းမလား။ကောင်းပြီ။ဒါဖြင့်ဒီဃာရမတွေဘုသူသာဝကတွေဆိုတာပေါ်လာကြ။ပေါ်ပါဘူး။ဘုန်းကြီးများသာဝကတွေ။ဒါကြောင့်ကြုံကြ။ဘုသူသာဝကတွေပါလေ။ဘုန်းကြီးများသာဝကတွေ။အဲဘုန်းကြီးများသာဝကတွေဆိုတာမသင်ရှားဘူးလား။သင်ရှားပါဘူး။သင်ရှားပြီးဒီကာလနေတော့ဩတို့ဖြင့်ဒီတစ်ချက်လွဲရင်ဖြင့်မရတော့ဘူး။ပေါ်ကြလားပေါ်ပါဒီတစ်ချက်လွဲရင်မရပါဘူးမရတော့မရတော့ဘူးတဲ့ဒီတစ်ချက်လွဲရင်တခါကျွေရပါအောင်မလားမရပါဘူးအားလုံးတရားဓမ္မတွေစဉ်းစားပါတော့ကြားဆောင်ဆောင်နဲ့ညှိပြောတာမှန်ပါပါကြားဆောင်ဆောင်နဲ့ညှိပြောခြင်းကြောင့်ယုံကြပါတော့မှန်ပါပါဘောဓမ္မဘုရားဤပါဝကကပြင်ဆွဲပြီးအစပြီးတော့ဥပါဒယံအဆုံးဒါကငါပါဝကကျန်တာသူသူဆရာနဲ့သူတာဝကဖြစ်နေမယ်ဆိုပြီးပြိဋိဘံဆံသွားတယ်။ကြီးတော်အနန္ဒကဆိုင်ပါအောင်ခရာ။ဟာဆိုင်နေမယ်ဘာမှကျင်းကြီးမရှိဘူး။ငါတာဝကတရားမှမရှိဘူးကွာ။ပါလား။ဆိုင်ဒီတရားဓမ္မတွေဘုရုတာဝကဆိုတာသင်ကြား။သင်ကြား။ဒီတခါလွဲရင်တော့ပြန်ခင်ဗျားတို့ကိုကျိုးနေမှာအစ်စ်ပါ။ရမလားဒီကလွဲရင်ဘယ်ကတော့ဘုဇုံသစ်ဆိုတာပေါ်ကလားအဲ့ဒါခင်ဗျားတို့သေသေးချာချာပတ်ပါဠိပါဠိတော်ကိုသေချာချာဘောဓမဘုရားကြီးတာဝကတွေကုံကြောင်းကိုလည်းအခုသေသေးချာရှင်းပြပြီသူဆရာနဲ့သူကြည့်လိုက်မယ်ဆိုတာနဲ့စင်နာရင်ချုပ်လို့အများကြီးပြုပြန်ပါဠိပုတ်ဒီပါဠိပုတ်ကြီးမှာရှိတဲ့ရှင်မင်းသားကိုချုပ်တော့ဗောအကုန်ကျော်အဲ့ဒါသူတော်ကနေသူကြားနေတာဖယားချုပ်တာတရားမှပေါ့ပါပေးရဲ့ပါအေးဒါရီထောက်တော်မှာဘုန်းကြီးတို့ဒကာရမတွေအော်ဒီချိန်လေးကလောက်တာတော့ဘိုင်းငင်ဆိုတဲ့တော့ပုံတို့ဒီချိန်မှာဝေဒနာနိရောဓတဏှာနိရောဓပြောင်းလုံးလို့ရှင်းချင်းဥပါရဏနိရောဓကာမဘဝနိရောဓဓာတိနိရောဓဇေယမရဏနိရောဓဆိုပြီးအကုန်နိဗ္ဗာန်ရောက်တာပဲရမလားဒါပြန်ဒကာရမတို့ကိုယ်ဆရာကကိုကျွတ်ထိုက်တဲ့ပုဂ္ဂိုလ်ပဲလို့မှတ်လိုက်ကြည့်ပါရမလားအခုတရားနာနေတဲ့ဆရာကကိုကျွတ်ထိုက်တဲ့ပုဂ္ဂိုလ်လို့ဆုံးမြတ်ရချပါဒါပြန်ဝေဒနာကိုရှုဆိုတာဒီဝေဒနာတော့ဖြင့်ရှုရမှာပဲတဲ့တို့တော့ဝေဒနာမတွေ့စီနဲ့ဝေဒနာပြက်တာတွေ့ပါမှန်ပါပါဝေဒနာရှုဆိုတာဘာတွေ့ရမှာလဲ။ဒါကြောင့်ဘုရားကမင်းတို့ဝေဒနာရှုဆိုမဲ့ကွာဝရဓမ္မနုပ္ပတိကွာအပြက်မြောင်လို့ဆောက်။ဝရဓမ္မနုပ္ပတိသမုဒိယဓမ္မနုပ္ပတိကွာစစ်ကြောင်းကိုသိဟုတ်လားဝရဓမ္မနုပ္ပတိကွာအပြက်ကလေးမြောင်ကြည့်ကွာမလာဘူးလား။အဲ့ဒါကျမှဩငါငေါ့စာမဟုတ်ပါလားဆိုတော့ပြောလား။ရင်နေလားဥပါရိတော်နဲ့သူနဲ့ကိုရှင်းပေးတာပါပဲ။ဒါဖြင့်ဝေနာနိရောဓာသနာနိရောဓဝေနာနိရောဓာကဘာပါလဲ။ဝေနာထုတ်တာကိုမြင်မြင်ထုတ်ရတယ်။သနာနိရောဓာကမက်ပေါ်တယ်ဆိုတာလိုလိုပေါ်တယ်လားအထုတ်မြမပေါ်တာလား။ရှင်းမလား။ဒီလိုမမြင်ခဲ့လို့ရှင်းဝေဒနာပြည့်စရာတဏှာဝေဒနာပြည့်စရာတဏှာအဝေဒနာပြည့်စရာတဏှာဒါအဆုံးမမြင်တဲ့ပုဂ္ဂိုလ်ပရိစ္ဆေဥပ္ပါဒ်ဆက်တယ်
ဝေဒနာဒုက္ခမြင်တဲ့ပုဂ္ဂိုလ်ကြတော့ဗျာဓမ္မတို့ဝေဒနာညောတာသနာညောတော့ဆိုတဲ့မဲ့ဟာဝင်းနဲ့မှဝင်းလာရင်းနေလားဒါဖြင့်မဲ့ဒီဟောဒီကိလေသာဝင်လည်းဖြတ်ပါတယ်သနာဥပါဒံကိလေသာဝင်ဖြတ်ပါတယ်တဏှာဥပါဒါဆိုတဲ့တဏှာဒီအဝိဇ္ဇာနဲ့မကင်းတော့ကြောင့်ဥပါဒါနဲ့အဝိဇ္ဇာနဲ့မကင်းတော့ကြောင့်အဝိဇ္ဇာနဲ့တဏှာကြီးမှတ်ပါရှင်းမလားဒါကကိလေသာဝေမပြဘူးလားရှင်းပြီနော်ကိလေသာဝေပြတော့ဒီဘက်က၃ခုကကာမဝေပေါ့ဒီဘက်က၂ခုကဝိပါဒဝေပေါ့ရှင်းမလားဒါဖြင့်တရားတော်ဒီကသမုဒိယသစ္စာချုပ်တာကံနဲ့ကွာသမှုရိယာတွေမချုပ်လားဒီဘက်ကအထယ်သေးတဲ့အနာဂတ်ဘဝတွေပေါ့ဒါဖြင့်တရားဓမ္မဒီကသမှုရိယာသစ္စာတည်တာဒါချုပ်တဲ့အတွက်ကနိရောဓသစ္စာပေါ်တာမှန်ပါဘူးဉာဏ်သာတိချုပ်ရနိဗ္ဗာန်ဉာဏ်ဗန္နတွေချုပ်ရအောင်နိဗ္ဗာန်ဒါရင်ဒီဘက်ကနိဗ္ဗာန်ဒီဘက်ကသမှုရိယာချုပ်တာဒီဘက်ကနိဗ္ဗာန်ပေါ်တာဒီကမက်ပေါ်တာကျမ်းလားဒီကဒုက္ခသစ္စာမြင်တာဘောရဘောဒါဖြင့်ဒီဘက်ကအချုပ်ကဘာသစ္စာရောအမြင်ကအသေးကအရာဒီလိုွားပါကျင်ကြပါလားအလွန်ရည်ကြီးဒကာဓမ္မတို့သစ္စာ၄ပါးမသိဘူးဆိုတာမကျုတဲ့ပုဂ္ဂိုလ်ဘယ်တော့မှမသိဘူးဘုလားဝင်ရှင်းရလားရှင်းပါ့မယ်နောက်ကဒကာဓမ္မတွေရှင်းရလားကျင်းကြပါကျင်းကြပါခမားတို့ခမားတို့အချိန်နဲ့ရတဲ့တဲရဲကြမှာတော့တယ်မှန်ပါပါတဲရဲကြမှာတော့တရားဓမ္မတို့ခန္ဓာကိုယ်ကတဲရဲကြံတယ်လို့ဆိုတော့တရားကျွဲတို့ကကြိုက်ချင်မှကြိုက်နော်ကြိုက်ချင်မှကြိုက်မှန်ပါပါအခုမျိုးလုံးနာနာကောင်းလျာအာတရားဓမ္မတို့အရာပြိုရွယ်တုန်းကလို့သံမှန်ထွားတာကောင်းမွန်ညာမွဲကြံရတဲ့အချိန်မှတကယ်အရေးကြီးဆုံးကံကောင်းညာကောင်းနဲ့သုံးရမယ်မဲ့ညာကိုအရကြာရမယ်ဆိုတော့ခမားတို့ညာညာလောက်ရင်လောက်မလောက်ရင်ဒီကံမဲ့ညာမကဒကာရမတို့ခမားတို့ကိုအသေးတွန်းတော့မယ်ဆိုတာမှတ်ပါမှန်ပါပါရှင်းမလားကံကောင်းညာကောင်းတွေကိုခွင့်ပြုတော့ဒကာရမတွေကလည်းပြင်တာလိုက်တာမှန်ပါပါဇနာခိုင်းတဲ့ပဲအသုံးချတယ်မှန်ပါပါနဲ့နာလိုက်မှန်ပါကံကောင်းညာကောင်းတွေဘယ်မှာသုံးရကြကံလေးကောင်းသုံးပြခဲ့ကြပါကံကောင်းညာကောင်းပြဘယ်သူခိုင်းတာနဲ့ကုန်ခဲ့လို့အခုဘုန်းကြီးစီရောက်လာတော့ဘယ်လိုပုဂ္ဂိုလ်ကြီးအများရောက်လာပါလိမ့်ဒီဘုန်းကြီးကိုပေဟောနေတာမွေးကြီးဟောတယ်ပြရောက်မှာပေါ့ရင်းနေကြလားကံကောင်းညာတော့ကုန်ခဲ့ပြီဗျာမှန်ပါဗျာကြားမလားခိုင်းတာဖြင့်ခမားတို့ကံမွေးညာမွေးလေးဒီပင်ညာတော်လေဆရာကဒီပင်ကောင်းမှန်ပါပါဒကာရမတွေကလည်းကံကောင်းကောင်းကလိုပဲဝရိယအချိန်မှန်မှန်နဲ့လုပ်မယ်ဆိုရင်လည်းရနိုင်ပါလေတဲ့မှန်ပါပါသဘောကျလားဒါဖြင့်ဒကာရမကံမွေးညာမွေးတို့တွေကလည်းဆိုလို့ချင်းဖြင့်အတုံးတွေကမှားလာခဲ့ပြီဆိုတာတော့ယနေ့ဆုံးဖြတ်ချက်ကမကြနိုင်ဘူးလားမှန်ပါပါကံကောင်းညာကောင်းကြီးပဲမှာဆုံးခဲ့ရေတင်နေပြောတာပန်းနဲ့မှန်ပါတယ်ဥပုံနေကြီးမှုသားလည်းမဖြစ်ပါဘူးခင်ဗျာဖြစ်သေးလားမဖြစ်ပါဘူးဒကာရမကံကောင်းညာကောင်းကြီးပဲဘယ်သူခိုင်းနိုင်လဲကုံခဲ့လဲတဲ့ဒကာရမလေးချက်စီမရှိတဲ့စကားသုံးတာသနာခိုင်းနိုင်လဲကုံခဲ့ဟုတ်လဲဟုတ်တာအာယံမလာရေကအခုဒီနေ့တရားဝဲလာရတယ်ဆိုတာကောင်းမှလွယ်တာမဟုတ်ဘူးအဲ့ဒါတရားဓမ္မတို့ကံမွေးညာမွေးတွေနဲ့အခုလာသုံးချရတော့ကိုမို့ကျူးစားမှသိချက်ပြီးမယ်အဲကြောင့်ဆိုတော့ကံမွေးညာမွေးတွေကိုသနာခိုင်းတဲ့ဆဲမှာအလွယ်သုံးစားလုပ်ခဲ့လို့ကံကောင်းညာကောင်းတွေဘာလုပ်ခဲ့ကြပါလိမ့်မယ်လာကြောက်ကြတော့ကောက်ပါဘူးကြောက်ကြရသိကောင်းနဲ့မှန်ပါဘူးကံကောင်းညာကောင်းတွေခင်ဗျားတို့ပါရုပ်ခဲ့ရုပ်ဘုရားကုံစားလို့ခဲ့ကံမွေးညာမွေးနဲ့ကြမှာတကယ်ပြီးပွားချာမှန်ပါဘူးခွာကြလိုက်တဲ့ဖြစ်ချင်းရမှာဘောင်းကပြည့်ရနေတာ
တိဆရာဖော်ပြောလို့ဒီခင်ဗျားတို့သာဟုကခင်ဗျားတို့ခြေပကမလန်းဆုံးနေတာကငယ်တုံးဥစ္စာအလတ်စားရှင်ကြီးရင်အဲငယ်တုံးပညာအရွယ်လတ်စားကြတော့ဥစ္စာပြီးတော့မှပညာကိုကောင်းဝဲလမဲကြမပညာချာဟာလောကုတ်ပြထွက်ရလားပညာချာဟာဆိုတော့ကောင်းသေးရလားအခုဒီရောက်လာတာတွေဒကာဓမ္မတွေရှင်းကြပါလားဓာတ်ကောင်းညာကောင်းကြီးဖြုံးပြီးသားသုံးပြီးသားအလောကုတ်သောဓမ္မကြီးဒီရောက်လာတာပဲသာချက်ကြောင်းနေတဲ့ကတည်းကအောင်းမေးပြန်ကြောင်းရှင်းမလားအဲ့တော့ဘုရားတရားဓမ္မတို့ဒီဘက်ကဝတ်တွေကိုရှင်းအောင်ပဲပြောရရည်ုံဝတ်တွေရှင်းအောင်ပြောရရည်ုံတရားဓမ္မတွေဒါပြန်ဝေဒနာအချုပ်ကိုမြင်လို့ရှိရင်ဝေဒနာအချုပ်ကညီရောတာမြင်တာကဒါပြန်ပါဝေဒနာညောတာဆိုတော့ဝေဒနာချတာပေါ့ဒနာညောတာကမက်တာကဒနာညောတော့ဆိုဒနာချုပ်တာပတ်တာပေါ့ဟုတ်လားအခုတော့ဝဲနေတာဒနာညောတော့ဆိုရင်ဘယ်လိုဆိုကြမလဲမက်ပေါ်တာသိမလားကောင်းပြီဒါပြန်ဒကာဓမ္မတို့ဝေဒနာကြောင့်ဓမ္မတွေထုံးစံတိုင်းတဏှာဖြစ်ခုလားအဲဝေဒနာကသမှုရိယသစ္စာတဏှာကရှင်းပြီနော်ကောင်းပြီဒါဖြင့်ဒါဝေဒနာတစ်လုံးပဲထားပါတော့ဝေဒနာပဲကလာတော့ဘာသာအဲဘာသာကြောင့်ဝေဒနာပေါ်တယ်ဘာသာပြည့်စရာဝေဒနာကြေကြဘူးလားကောင်းပြီတဲ့ဘာသာကသမှုရိယသစ္စာဝေဒနာကဒါဖြင့်ဒုက္ခဘလောက်ရတော့1 2 3 4 5 6ဒုက္ခရပြီနော်ခင်ဗျားတို့ငကူကပါဠိကြီးကြောက်ရပြီဒုက္ခအစုကြီးလို့သာဆိုရဲဒီလိုဒုက္ခမသိပါဘူးသိပါပါဘုရားကျင်းမလားခိုင်းတာဖြင့်ဒကာဓမ္မတို့ဘာသာတွေကလာရောသာလယနာဆိုတဲ့စကုသွားတဲ့ကံကားကြီးကကာယမနာကလာပြီဒါဖြင့်သာလယနာဖြစ်เสียသာလနာပစ္စယဘတ်တော်စရာသဘောကြပါလားကျေကျေရွတ်ပါသာလနာပစ္စယမပိုင်ရင်ခင်ဗျားတို့ကြာရတော်လေးကံဝဲညာမွေးပြီးပေါ်နေပေါ်ဘူးလားကံဝဲညာမွေးပြီးပေါ်ဘူးလားဓမ္မတိုင်းတာဖြင့်ဘတ်တော်ပစ္စယအေးဒီလိုသွားလိုက်ပါတဲ့ဓမ္မတို့ဘတ်တော်ကသမှုရိယသစ္စာဝေဒနာကဒီဘာသာပဲကလာတော့သာလရဏသာလရဏဖြစ်เสียသာလရဏကဘာသစ္စာဘာသာရကဲသွားတာဒုက္ခကုံသွားလိုက်သာလရဏပဲကလာတော့နာယုတ်နာယုတ်ကလာတယ်ဆိုတာသဘောကျနာယုတ်ကလာတာတရားဓမ္မတို့နာယုတ်နှလုံးကလာတာရင်းကြပါလားကောင်းပြီနာမယူပါဖြစ်เสียနာယုတ်ကဘာသစ္စာရှင်းပြီနော်အဲဖတ်ပါဒုက္ခဘာလဲဒနာရဲ့ဒုက္ခသစ္စာနော်ဂိုင်းနာယုတ်ပဲကလားပရိသေဝိညာဉ်ကလားပရိသေဝိညာဉ်ကဘာသစ္စာနာယုတ်ကဒီဝိညာဉ်ပဲကလားပါလိမ့်မလို့သင်္ခါရကာယကံဝစီကံမနောကံဆိုတဲ့အတိတ်ကံကလာရကျင်းမလားကောင်းပြီဒါဖြင့်ဒီကံပဲလာပါဒီကံသင်္ခါရပဲလာပါလိမ့်ဒါဖြင့်ဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏပစ္စယကျန်အကုန်သွားပြီမဟုတ်လားကောင်းပြီဒါရကခင်ဗျားတို့ပြင်းနေကြလမ်းကိုပြေးဒီလမ်းကပြင်းနေကြလားကျင်းမလားအဲဒီလမ်းထွက်တဲ့လမ်းကျတော့တွေ့ကုန်တွေ့ဒီလားပေါ်ကြီးချောက်ပြီးကျမ်းမလားကောင်းပြီဒါဖြင့်ဒကာဓမ္မတွေဒီဘက်က၃ခု၁နှစ်အနာဂတ်ဘဝဝိပဿနာမရှိကောင်းဒီ၃ခုကဘာပါလဲဝိပဿနာဒီဘက်ကအဝိဇ္ဇာသင်္ခါရကအတိတ်ဘဝဝိပဿနာမရှိကောင်းလွန်ပြီးသားချင်းဒါဖြင့်ခမည်းတော်ပြည့်စုံပါဘွားလေ
ဝိညာဉ်နာယောသာသနာသာသာသီလသာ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 ဝေကေသံပါဆိုတော့ပြိကံနဲ့စိတ်ထဲကရုပ်စာလေးပဲတတနေတဲ့မနှောကံနဲ့မရှိဘူးလားဒါဖြင့်ဝိညာဉ်ကအစာသာသာကာယကံဝစီကံမနှောကံထုတ်ပါကောင်းပါလေခင်ဗျားတို့သင်ကြအောင်ဒါဖြင့်အိမ်မှနေတဲ့ပုဂ္ဂိုလ်များသည်စိတ်ဝိညာဉ်ကအစာကာယကံဝစီကံမနှောကံထုတ်ဉာဏ်စိတ်ကအစာပဲဆုံးမယ်ကြာဒိကာသာနာဂိကာသာသာသာဒိကာသာအဲသွေဒိကာသာကြာဒိကာသာဩဒဂရမတွေဒီသုံးခုမှလိုက်စမ်းပါဒဂရမတို့စိတ္တပံဘောကတော့ခင်ဗျားတို့ခန္ဓာတော့ရှိခုပါပဲသို့တော်ခင်ဗျားတို့ဒီအနာကအကြောင်းသုံးခုလို့မှလာရသနာဥပါဒာဖဏကကာယကံဝစီကံမနောကဘာအကြောင်းပါလဲသေရီရှားမယ်နဲ့ဘောဒီကြောက်ခြင်းအောင်လို့ဒီကံကြောက်ခင်ဗျားတို့နေတိုင်းကြောက်ရလုံးဘဝနဲ့ဒီရောက်တာနှာခေါင်းအဖြူချက်ရင်တော့ဒီရောက်တာလျာကစားရင်တော့ဒီရောက်တာဟာဒီရောက်ဘယ်နဲ့ကြောင့်သွားပါလိမ့်မလို့ပြီတော့ဒေဝရှင်နဲ့ပြောင်းလို့ဆရာရင်နေပါလားဘယ်နှယောက်ဒီရောက်သွားပါလဲရောက်ပါတယ်ကျောင်းဆောက်တော့납ပြေပုံပေါက်တယ်ဆိုတော့အရှင်းနဲ့သွားနေရမဟာကျွတ်တဲ့သိဝန်တာတာပဲလောဘဒေါသမောဟတွေလောဘသနာရုပ်ဥပါဒံတို့ကံနေအဘုဒ္ဓကံနေလုံနေတော့အင်းကျုပ်လည်းအပင်မှာပုံပေါက်နေပြီကျုပ်လည်းရှင်နေပြီဝန်တာပါလားရောမသာနိုင်ဘူးလားသာနိုင်ကြပါလားဘယ်လိုကြောင့်မှငကြောင်းတော့တော့ဘုံပေါက်တယ်နန္ဒီရယ်မှန်ပါဘောမလာကြဘူးလားမှန်ပါပါဘာဒီလက်ဆောက်လို့ဘုံပေါက်မှန်ပါဒီကနေ့အဘုဒ္ဓလုံးတော့ငရဲနဲ့ငရဲဘုံပေါက်ရောကြီးငရဲမလာဘူးလားသိကြပါလားဒါပြန်ခင်ဗျားတို့ဒီရောက်အောင်တော့သွားတယ်ဘုံပေါက်တော့မကြိုက်ဘူးဆိုတော့မရဘူးရောက်ပါဘုံပေါက်တာတော့မကြိုက်ပါဘူးကျန်တဲ့ဝမ်းကျော်မာတော့ကြောက်တယ်ရှင်မဖြစ်ဘူးနေပြီလားနေပြီလားစားကြတယ်မကျော်ပါဘူးဒါမစားလို့နေမှမကျော်ပါဘူးစားတယ်စားပါဘူးဒါနဲ့ဒီစားတာကဒီရောက်အစားတာဒီဝမ်းကျော်ရုံကျန်တော့နေပြီလားခရာလုံးခရာဓမ္မပြီးရှင်းနာပလားကောင်းပြီဒါဖြင့်ခရာဓမ္မတို့အဝိညာကြောက်မယ်ပြောလိုက်တော့ဒါရီယာကျင်းနေ3 4 5 6တရားကုံဒုက္ခတွေဖြစ်ခုလားသို့တော်ခမားတို့ခန္ဓာကတော့ဖြင့်ရှစ်ခုလို့မပြောတာပြောပါဘာကြလားဝိညာဉ်စနာမည်ပေးချလို့ပါခမားတို့ဘောကဘယ်မှာဆုံးလို့ဝိညာဉ်စနာမည်ပေးသိချာကြည့်သားပါဒါခမားတို့လက်ရှိခန္ဓာတရားနာနေတဲ့ခန္ဓာကိုဆိုတာရမလားဘုရားနာနေတဲ့ခန္ဓာကိုယ်ဟာပဲစပဲဆုံးပါလားကာယကံမရှိကံနောကံဆုံးခင်ဗျားတို့နှုတ်သက်တာဒီကုန်ပြောင်းတော့ဟုတ်မှာမဟုတ်ဖဲဘူးတခါတည်းဟုတ်ပါရဲ့လားဟုတ်ပါဘူးနှုတ်သက်တာဟုတ်ပြီအမှားကြီးပဲခန္ဓာကိုယ်လည်းဖြစ်စဉ်ကြည့်ပြောတာလားစာကိုလမ်းမှာရေးထားတဲ့ဆိုင်းဘုတ်ဖတ်တယ်လို့ဖတ်တာလားအလကားပါတဲ့ဒီဥစ္စာဒါကခန္ဓာကိုယ်ထဲမှာဘယ်စိတ်မဆိုစိတ်ဝိညာဉ်ဖြစ်မှန်ပါဝိညာဉ်ဖြစ်လို့ရှိရင်သွားကြလာခြင်းနဲ့နာယုတ်နာယုတ်ရှိလို့ရှိရင်မြင်ကြည့်ခြင်းရှိခြင်းနဲ့မျိုးလုံးကြီးမှန်ပါကြည့်ခြင်းရှိခြင်းနဲ့မျိုးလုံးဆိုရင်ဒီယုတ်ကဒီတိုင်းမကြဘူးအတွေ့အမှားကြိုက်တယ်ဆိုတော့ဖတ်တာဖတ်တာဖြစ်လို့ရှိရင်ဒီယုတ်ကကိုယ်ကိုယ်တိုင်းကိုစားသွားမှရှင်းတတ်မှန်ပါလားဘူးလားဒါဖြင့်စားပြီမဲ့ကျုပ်သဘောကြအောင်ပါဆက်တဲ့တရားကမှန်ပါကျောက်သဘောကြလို့ရှိရင်ကျောက်ကနောက်ဝယ်စားမှာပဲဆိုတော့ဥပါဒ။နားရဘူးလား။ဥပါဒရှိတဲ့ပုဂ္ဂိုလ်ဒီနောက်ဝယ်စားဖို့ဖြစ်တဲ့ကာယကံမရှိကံနဲ့
နောက်ငွေပိုးရှာတယ်ကာယကံကနေမရှာဘူးလားသဘောကျအဲ့ဒါခင်ဗျားတို့ဖြစ်ခြင်းစာရတာမဟုတ်ဘူးသဘောကျဒါကခန္ဓာဖြစ်ခြင်းဘာပရိစ္ဆသမုပ္ပါဒ်ရဲ့ဆိုတာပေါ်ဗလားပေါ်ပါဘူးခန္ဓာဤပရိစ္ဆသမုပ္ပါဒ်ဒဂရမရေပါဘာပရိစ္ဆသမုပ္ပါဒ်ပါလိမ့်ရှင်းမလားကောင်းပြီကျောတော်လည်းဒီနေ့ဥပုံမြင်ဖို့ဒဂရမတွေမကြားနာဘူးတဲ့ပုဂ္ဂိုလ်ဒဂရမတွေဖြစ်နေတော့သက်တာခွင့်ရတာအမှန်ကိုလည်းပြောလိုက်ပါဦးနော်အိမ်မာနေလို့ဘာရဲ့သမီးစီးပွားရေးနဲ့နေတဲ့ဒဂရမမှန်လို့ရှိရင်ဝိညာဉ်စကံဆုံးဘောကြဘာရဲ့သမီးစီးပွားရေးနဲ့နေတဲ့ဒဂရမများဘယ်ကဆက်ရဘယ်ကြည့်အောင်ဖြစ်ဒါပြန်အနာဂါကြောင်းကြီးလုံးမမလုံးမလုံးပါဘူးဒါကြွယ်ဇွန်းထုတ်ပြဖို့ကောင်းပါပါအနာဂါကြောင်းလို့တော့နာဂါကျိုးတွေကဘယ်နဲ့လဲရမှာမဟုတ်လားဘယ်နဲ့ကြောင်းအနာဂါကြောင်းကြီးကျိုးစားပါလိမ့်မလဲလို့မေးဖို့မလိုဘူးလားတပည့်တော်တွေခန္ဓာဖြစ်ပြန်မသိလို့ဒီရောက်သွားတာပေါ်ကလားဘုရုဖြစ်ပြန်မသိလို့ပါလိမ့်ဘာသာဖြစ်ပြန်မသိလို့ဒီရောက်အောင်ယူသွားနေတာအမလေးခင်ဗျားတို့တော်တော်ဆိုးတယ်ဒီနောက်ကဓမ္မရေကြီးကမှလည်းအတော်ဆိုးတယ်ဓမ္မရေမှန်ပါပါဟုတ်ဘူးလားဘုရားမှာဂျိုက်ကြီးရှိတယ်ဟောဒီဇာတိဂျိုက်ဆိုင်ကျင်းဇာမရဏဂျိုက်ဒီရောက်အောင်ပြေးဝိညာဉ်ကနေပြေးလိုက်တာကံကြောင့်မပြေးဘူးလားသာသာပြေတော့ခန္ဓာနေပြီးကြတာသုတေဒီကြိုက်မကြဘူးလားကြားပါဘူးဒါပြန်ခင်ဗျားတို့ဒီနေ့ဘယ်နှခေါက်ဒီကြိုက်ငါရောက်ပြေးအဲငါသိရင်ပါများဖြစ်ပါလိမ့်မလို့ဆိုတော့ဓာတိကြောင့်သရမရဏကြောင့်ဓာကြတယ်တို့ဘယ်ဓာတိနဲ့ဘယ်သရမရဏကြောင့်အပေဓာတိအပေသရမရဏကြောင့်ပြန်ဘာဒီရောက်ပြေးမပြေဘူးလားသားလေးမြင်လိုက်တယ်ဆိုလို့ချင်းများဟောရင်ပွေရင်ဖြည်းချင်းကလာပြီမြည်လေးမြင်လိုက်တယ်ဆိုရင်ပွေရင်ဖြည်းချင်းကကာရကံကဒီကြတဲ့ဟာမထဲတော့ပါဘူးခင်ဗျားတို့ဒီရောက်သွားနေကြဖြစ်နေလို့ဒီကအစဆုံးမှကံကြပါတော့တယ်ရိမ့်မေလားအတော်မဆုံးဘူးလားတောင်းပြီဒါဖြင့်ဒကာရမတို့ကိုမြည်လေးမြင်လိုက်တယ်ဒကာကျွေးတောင်းဟောလို့မြအောင်မပြီးတော့ဒီလိုမြင်တာဝိညာဉ်သက္ကဝိညာဉ်ဖြစ်ဘူးလားအင်းဒါဖြင့်ဒီလိုမြင်လို့ရှိရင်ဒီဟာခန္ဓာကောင်ကိုယ်စလုံးဆိုတဲ့ဘုဇံကျဲရတဲ့ဝိညာဉ်ကြီးကပြောလိုက်ကာယကံကငါကြည့်ပါဦးမယ်မလာဘူးလားမနောကံတဲ့ကလည်းအင်းဘာများဖြစ်ပါလိမ့်တွေ့လို့မလာဘူးလားလားရင်းနေမလားဒါဖြင့်ဝိညာဉ်စကံဆုံးဟောကြီးစကြံသဘောကြ။ကြာကြာ။အမိဓာန်ကြာရဲ့။ဝိညာဉ်ကြာကြာ။ဩအနာဂါကြောင့်လုံးပြီလား။လုံးပြီပါ။တဏှာဥပါဒံကာဘာကြောင့်လဲ။အနာဂါကြောင့်။ဒါပြန်ဒီအနာဂါကျိုးကိုခင်ဗျားတို့မယူခြင်းပါဘူးဆိုလို့မရပါဘူး။ရပါမလား။မရပါဘူး။ဖြစ်တယ်ခင်ဗျားတို့ကအကြောင်းတော့လည်းမကြောက်ဘူး။အကျိုးပြင်ပါတော့အပယ်ရောက်ပါတော့ဒီတော့ကြောက်ဆုံးပဲဖဲရတယ်။ကိုယ်ကြမ်းသူကြပါလေတို့တော့လေရောက်ဖို့ရာရှင်နဲ့လောက်ထားတာတော့လေကိုကိုယ်တိုင်ကမသိဘူးမသိပါဘူးရှင်းမလားဘုရားသိပြလားအဲ့တော့ဒီကြားထဲမှာဒကာရမမဲ့ဝင်ကြပါသေဒနာနဲ့တနာကြားမှာမဲ့ဝင်လိုက်လို့ရှင်းရှင်းဒီကြအောင်ခင်ဗျားတို့စိတ်ပြေးသေးရဲ့မပြေးပါဘူးဒါဖြင့်အနာဂတ်အကြောင်းလုတ်ဖြစ်သေးရဲ့လားမလုတ်ဖြစ်ရင်အနာဂတ်အကျိုးလာအောင်လားမလာပါဘူးသဘောပါဒါကြောင့်ဒကာရမတွေနေရင်ဟောနေကြအတိုင်းဒီနေရာမှာရှင်ရင်းကဝိညာဉ်ကိုဆိုတဲ့စိတ်တဏှုပတနာပေါ့ဗျာကိုယ်စိတ်ကိုဖြစ်ပြည့်ရှုနေလို့ရှိရင်လည်းစိတ်ကဖြစ်ပြည့်ရှုတာကပဲဆိုတော့အနာဂါကြောင်းလာသေးရဲ့မလားတော့အနာဂါကြောင်းမလို့ဘူးလားဒါကြောင့်ဝိပဿနာရှိရင်ခင်ဗျားတို့ဒီရောက်အောင်တိုင်းတိုင်းပြေမတော်ဘူးမရှိဘူးဝိပဿနာသူ့အချိန်ကသူ့ထားရှုမယ်ဖြစ်ပြည့်ချိန်ကတိုင်းတိုင်းပြေသွားမယ်ထဲတဖြစ်ချင်းကအတော်ရောက်ကြကောင်းနေပါဘောလားအဲဒီတဲ့ဓရမတွေအနာဂတ်အကြောင်းကြောက်ကြီးတဲ့ဓရမတွေများဘူးလားများပါဘူးဒါကြောင့်ဒီနေ့ဘယ်အချိန်ပြေးပါလဲပြေးပါ
ဒါဖြင့်ကြီးတဲ့အချိန်ကများနေတယ်တခါသိရ။မှန်ပါပါ။ရက်တဲ့အချိန်ကဟောဝိပဿနာလေးရှုလိုက်တော့ဒီဘက်ရအောင်မပြေဘူးရက်တော့မရဘူးလားဒါကြက်ကြက်သဘောပါအောင်လုပ်ပါသဘောမပါရင်ခင်ဗျားတို့အားကြီးခဲ့မယ်ခင်ဗျားတို့ကြက်တောင်းမှာခွန်ကြီးရတယ်ဒီခွန်ကြီးလည်းရှိတယ်ဒီထဲကသဘောမပါဘူးဆိုလို့ရှိရင်ဖြင့်သွားလေအောင်တော့မြုပ်လေအောင်တော့ညောလေအောင်တော့မဆုံနိုင်ဘူးလားအဲ့ဒါကြောင့်အရေးကြီးပြောနေပါတယ်ဒီခွန်ကြီးသက်တမ်းကလည်းတရားဓမ္မတို့တင်းနဲ့နှစ်ပဲရှိပြန်ပါရှူနိုင်တယ်ကြိုက်နိုင်တယ်နောက်တကရှူနိုင်ရှူနိုင်တယ်နောက်တကနှိမ့်ကြတာစိတ်စိတ်ကမလာတော့ဘူးဆိုရင်သေပြီဒီခေါင်းကြီးခင်ဗျားတို့တက်တန်းရောဘယ်တော့များရှိပါလိမ့်သိနေတဲ့ပဲရှင်းနေပြက်ပဲဟောတဲ့ခေါင်းကြီးတက်တန်းကရောအဲ့ဒါတယောက်တယောက်ကဲနေတာခင်ဗျားတို့နောက်ဆက်ကလေးရှိလို့ကဲနိုင်နောက်ဆက်မရှိရင်အဲ့တော့ခမည်းတော်ကအကဲခံနိုင်တာလဲနောက်ဆက်ကလေးနောက်တစ်နှစ်ဆက်လာလို့ဘုန်းကြီးကဟောနိုင်တာရောနောက်တစ်နှစ်ဆက်လာကဲနှစ်ယောက်သလုံးမဆက်တော့ဘူးဆိုရင်သေကြတော့ဘယ်လိုဘယ်လိုကဲနိုင်လဲဒါဖြင့်ဒကာဓမ္မတွေတင်းနဲ့ဟာစိတ်ချရတယ်မချပါဘူးတင်းနဲ့ဆိုတဲ့စိတ်ကလေးကကိုယ်ပိုင်စိတ်ကအနတ္တမချပါဘူးဒါဖြင့်ဒီဘုန်းကြီးစိတ်ကလည်းအနတ္တမို့သူမပိုင်ဘူးနောက်စိတ်လာပါစေလို့တောင်းတာလည်းရမချပါဘူးနောက်စိတ်မလာရင်ဒီခေါင်းကြီးပဲမင်းလဲတာပဲဒကာဓမ္မတွေကလည်းနောက်ကလေးတရားနာလာအောင်မယ်နဲ့ပြန်လာအောင်မယ်ဆိုညာဆိုတော့နောက်စိတ်မလာရင်အဲ့တော့အခုကဲနေရတာဒကာဓမ္မတို့ရေဘုဒ္ဓဘုရူပိုင်လို့ကဲတာမဟုတ်ဘူးဒီချိန်ရယူရင်တော်တာပဲနဲ့ပြန်ကိုယ်ပိုင်ချိန်လို့မဆိုလိုက်ပါနဲ့ဆိုလို့ရပါမလားခင်ဗျားတို့သက်တမ်းဘယ်လောက်ပါလိမ့်ခေါင်းကြီးသက်တမ်းဒါဖြင့်ဒကာဓမ္မတို့ကဲရင်ယူခြင်းအနေကြောင့်မဆိုးနိုင်ဘူးလား။ဒါဒါဖြင့်ဒကာဓမ္မတို့ဧဝမေတ္တသကေဝလသဒုက္ခခန္ဓာသဆိုတာဒကာဓမ္မတို့ဒါတွေရှုံးလိုက်ပါတော့မယ်။အတိတ်ဘဝပြုတ်ပြီအနာဂတ်ဘဝရောဒါခံခင်များတို့ပြည့်စုံပါဘဝ။တရားနာလို့ရှိရင်ပြည့်မဲ့တရားထိုးတယ်။ဝိပဿနာထိုးရင်ဒီဘက်သွားသေးရဲ့လားမှန်ပါဘူးအာသတိတော်တို့ဒီနေ့တော့တရားရမနာနိုင်ဘူးပြမအားသေးလို့ဘယ်မအားရတယ်ဒီဟုတ်သွားဖို့မအားရရင်းနေလားဘယ်နဲ့ကြောင့်မအားရပါလဲဒီဟုတ်သွားပြီကိစ္စရှိသေးလို့သဘောပါကြဟုတ်ကောဟုတ်ကဲ့ဟုတ်ပါဘူးဒီလေတဏှာဥပါဒံကံဆိုတော့ကံလုတ်ပြီးအကျိုးပေးလာတော့မှန်ပါမလာဘူးလားဒါပြန်ဒီနေ့တော့မအားလို့ဒီနေ့တော့ဗျာသိထားရတော့ပြန်မမေ့ပါဘူးသို့တော်ဒီနေ့နှလုံးသွင်းကတော့မသွင်းမိဘူးခရားဟာတကရေးဥကျွဲတကသိုက်ဥလာဘူးဘာပြည့်နေတာတော့ဒဲဥသွားနေလို့ရေးရလားဘယ်နဲ့ဖြေကြဒဲဥသွားကြည့်လေဝိညာဉ်ကစကြံကြောင်းသွားနေမသွားဘူးလားဒါပြန်ဒကာဓမ္မတို့မအားတာဒီဘယ်သွားကြကိစ္စရှိလို့ပေါ်ကြတယ်ရှင်းကြလားဒကာဓမ္မတို့မအားဘူးမအားလို့တရားမနာနိုင်ဘူးဘုရားတရားလည်းဒီနေ့နှလုံးမသွင်းနိုင်ဘူးပြကိစ္စလေးတွေများလွန်းလို့ဖတ်ပါကိစ္စတော့အမှန်ကဒဲဥသွားကြကိစ္စခင်ဗျားတို့လူပြောကြတာဘုရင့်စီမှာယူကြရရကြရှိလို့မှန်ပါပါသဘောကျဟောယူကြရဟောရကြရဟောကြရကဝစီကမလာသေးဘူးလားဒါပြန်ခင်ဗျားတို့မအားဘူးကောင်းကောင်းပေါ်ဒီနေ့တော့ဗျာရှင်ဗျာစီဂရိတော်ထားခဲ့တာပဲမပြအထုတ်ပါမယ်ဆိုတာထားတော့ထားခဲ့တာပဲမလွဲပါလို့ခင်ဗျာဟောဘယ်ဟာနဲ့မလွဲပါလဲဒီကျေကျေပြောပါအေးဓမ္မတာဓမ္မတာဒီကျေကျေပြောမှသွားတာဒီတရားကမှန်းနေတာဒကာဓမ္မတို့ဘုန်းကြီးကရမ်းပြောတာလားခင်ဗျားတို့ကဝิญဉ္စကံကြောင့်သွားတာလားဒါပြစ်ဆုံးပါဘဝလားဗျာမြေလုံးဝန်းလိုက်လေဒီရောက်တာရောက်ပါဘူးဝိပဿနာဉာဏ်နာမသိရင်လေပေါ်ကလားကိစ္စလေးကနည်းနည်းရှိတယ်ဗျာပြီးတော့ပြောကောင်းတဲ့ကိစ္စလည်းမဟုတ်ဘူးပေါ်ဟုတ်တာပဲဒေဟုတ်ကိစ္စဘူးဗျာရင်းပြီလားဘယ်ကိစ္စပါလိမ့်အဲ့ဒါကြောင့်ပြောကောင်းတဲ့ကိစ္စလည်းမဟုတ်ဘူးရင်းပြီလားတခါကျေနောက်ကတည်းကဓမ္မတွေကအဲဘယ်ကိစ္စပါလိမ့်
တို့တော့လည်းခတ်တော်တော့ပြောပါခင်ဗျားနဲ့ကျုပ်နဲ့မပြောအောင်မယ်ဒီကိစ္စအများပြောလို့လည်းမကောင်းဘူးကျုပ်ကကျုပ်စိတ်သိသွားမယ်ပေါ့လေရှင်းမလားအတော်မဆိုးဘူးလားဒီပြိဿသမုပ္ပါနားလဲလို့ရှင်ဒါသိချာတော့ဒီတိုင်းရောက်တာပဲနားမလဲသေးလို့ရှင်ဘုန်းကြီးကရည်စရာပြောနေချင်ပါရဲ့လို့အောင်းမိတယ်မဟုတ်ပါရည်စရာတစ်လုံးမှမပေါ့အမှန်ကိုပြောနေဝိညာဉ်ပြီးနိုင်ရောက်လာနိုင်ရောက်လာရင်သလနာဆိုတော့မျက်စိနဲ့ဖွင့်ကြည့်တာသလနာလာတာမျက်လုံးနဲ့တွေ့ကျင်တယ်ဆိုတာမလားဘူးလားတွေ့ကျင်လို့ရှိရင်ခံစားကျင်တယ်ခံစားကျင်တယ်ဆိုလို့ရှိရင်တရားဓမ္မတို့ခံစားလို့ကောင်းတယ်ဆိုရင်လိုချင်တယ်လိုချင်လို့ရှိရင်မရမနေမရမရအောင်ကြိုးစားကြပါဗျာမလားဘူးလားဒါနဲ့ကျုပ်ပါလိုက်ခဲ့မယ်ဆိုတော့ဒါရကမရှိခင်ကသွားတာမသွားဘူးလားဒါပြဝိညာဉ်ကစားပြီးဘယ်ပြောင်းသွားတော့ဒါပြန်ဒကာရမလေးတရားအားမထုတ်ဖြစ်တဲ့ဒကာရမလေးဘာကိစ္စများရှိနေလို့ပါလဲ။နောက်ဒါကမှတ်တယ်။နောက်တပြင်းတဲ့စိတ်ကလေးပေါ်လာလဲရှင်ရှင်အားလုံးဒကာရမလေးဘယ်ဥကိစ္စကြောင့်ပြင်းတာဟုရှင်းမလား ဘယ်သွားကြရှိတော့ဘယ်ဥကိစ္စသွားကြရှိတော့ပြင်းတယ်ပြောလာတာအဲဒီနေ့များတော့ပြေပဲပြေကျင်တာပဲရှုပ်လိုက်တဲ့ကိစ္စတွေဆရာဘုန်းကြီးကတော့ဟောထားတာကဖြစ်ဖြစ်မြောင်ရှုလို့ဟောထားတယ်တစ်ခုမှနှလုံးမသွင်းနိုင်ဘူးဘာကြောင့်လဲဆိုတော့ဒေဝစီသွားတာချိန်များလို့ရင်းနေလားဘယ်သွားတာချိန်များနေတော့ကြံဖန်ပြောတာလားဖြစ်စဉ်တိုင်းဒီဝိညာဉ်ရှိစိတ်ဝိညာဉ်ရှိလို့ရှင်းဖြင့်ဒကာရမတို့စိတ်ကလေးရှိတဲ့ခါကြလို့ရှင်းဖြင့်နိုင်ုံပေါ်ပြီလားနိုင်ုံပေါ်လို့ရှင်ဖြင့်သာလာရဏသာလာနာဖြစ်เสียဘာသာဖြစ်เสียဝေဒနာဖြစ်เสียဒနာဖြစ်เสียဥပါဒနာဖြစ်เสียကာမဘဝဆိုတာကံလုံးနေရလို့ဇာဘာကံလုံးမေးမနဲ့ပြောအပေရောက်စေတဲ့ကံဒီကတနာလာတဲ့ကံဘာမှရွေးမနေနဲ့အကောင်းကဆိုလာလို့ရွေးကြအောင်မလားတဏှာလာတဲ့တဏှာဥပါဒဏ်ကလာတဲ့ကံမဟုတ်လားအဲ့တော့ဒီကံအကံကောင်းလားကံဆိုးလားလူနေလဲတဏှာဥပါဒဏ်ဥသိပြီးလူလို့ရှိရင်ကံဆိုးပဲဒီတိုင်းအကုသိုလ်လုပ်နေလဲကံဆိုးပဲသဘောကျဒါဖြင့်ဒကာရမတို့ကံကပြီးလို့ရှိရင်ဖြင့်ဒီဘဝကံဆုံးပြီကံဆုံးတဲ့အခါကျတော့ကံကုန်ပေါ်ဒီဘဝကံကုန်ပြီဆိုရကံကုန်လို့ရှိရင်ပြေဝင်ရှိဒီကြသေးလိုက်ဟုတ်ပြီပြိတိတွေဇေဝတဲမှာပြိတိတွေသွားနေမနေဘူးလားဘယ်သွားနေပါလဲဇေဝတဲပြိတိတွေသွားနေလားဘယ်သူများပုတ်ရလဲဘယ်သူမှမပုတ်ရဘူးဒီကဓမ္မတို့အရင်ပြုတ်ထားတဲ့ကံတွေကအရှင်မင်းပုတ်လိုက်ရင်းနေလားနေစမ်းပါဦးခင်ဗျာဒီဇေဝပုတ်တာတော့ပုတ်ပါစီတော့ကံကဇေဝမှာမင်းအရှင်နဲ့စီရီသေးပြီဘောဘွဲဆူနေတာအရှင်သိနေတော့ဘယ်သူကလောက်တာတော့ခင်ဗျာမေဖို့မလိုဘူးလားလိုဘူးလားအိုးတနေ့ဘယ်နှခေါက်ဒီကိုလာပါမယ်လို့ခရီးပေးတယ်ဒီပွက်ပွက်နဲ့ဒေဝမိထိုးနေတဲ့ရှိကိုတနေ့ဘယ်နှခါလာပါမယ်လို့ခမားတို့ခရီးထားကြတယ်လို့အဲ့ဒီခရီးကြောင့်ဘုရားအရှင်သင်ဖြင့်ရေးရလားကာမဝိပါကတ္တဆိုတာပေါ်လားပထမပါဠိတော်အတိုင်းပြောနေတာဒကာရမတို့ရှင်းမလားမယုံသေးလို့ရှင်းတယ်နန္ဒီရကြောင်းဆောက်တာကမှားတော့နန္ဒီရကြာလူပြေကြောင်းဆောက်တာသူမသေးခင်ရပါတဲ့ဘုရားတော်ပါဩဒါရဟုံဘုံပေါက်တယ်ရင်းနေလားငရဲမီးတွေကတဝုံမှုနဲ့ငရဲဦးကတပွက်ပွက်နဲ့အင်းဘာဖြစ်နေတာဒီကံကမာတွေအတွက်ဗျာဒီကံကမာတွေဆိုဘုံပေါက်နေတာအဲ့ဒီဘုံကြတော့ကပိမောက်ရှင်ကဖြစ်ပါမလားဖြစ်ပါဘူးကပိမောက်ရှင်ဒီကံရအောင်မသွားနဲ့ဒီကံမရလားဥပါဒံရလားဥပါဒံမရလားဒါဖြင့်ဒီတနာကြားဒီတနာကိုမလာဘူးဒီကြမဲ့သွင်းရှင်းမလားဒီကြမဲ့သွင်းတော့ဒီကံนี่ဖြစ်သေးရဲ့လားမဖြစ်တော့ဒီဘောဘဆူတွေမငြိမ်းသေးဘူးလားဒါကြောင့်သရဝပါရိစ္ဆဝိပ္ပမုတ်တော်ဆိုတာအပယ်လေးပါးမှလွတ်တာဒီမဲ့กว่าတယ်ခင်ဗျားတို့ပြည်ကြီးမှမလာဘူးလားသာဝသဒသနာသံ္မာရယသဒ္ဓနာသမရာယဖြစ်ပြကိုမြင်ဖြစ်ပြအဆုံးကိုမြင်နေနေတော့ကွာဒကာဓမ္မတို့ဟောဒီရှေ့ဘင်းရတွေဘာရှုရမှာတော့ဖြစ်ပြရှုဖြစ်ပြမောင်းရှု
နှစ်နံပါတ်ကဘာလဲတင်းနံပါတ်ကတင်းနံပါတ်ကနှစ်နံပါတ်ကသုံးနံပါတ်ကဖြစ်ပြက်ကိုဖြစ်ပြက်ကိုဆုံးအောင်ရှုဝေဒနာရှုတယ်လို့ဝေဒနာဆုံးအောင်ရှုသိမ့်ရှုတယ်လို့ကရုပ်ရှုတယ်လို့ကတခုဆုံးရင်ပုံဆုံးလောကီဥမာပြလိုက်ဒကာရမလေးမင်းနဲ့အလင်းမင်းကြောင့်အလင်းမဖြစ်ဘူးမင်းကြောင့်ဒကာရမလေးအလင်းမဖြစ်ဘူးလားအလင်းကြောင့်လည်းမင်းမမြင်ရဘူးလားမင်းကြောင့်ဘာဖြစ်တော့အလင်းဖြစ်တယ်အလင်းကအလင်းကြီးဥသောမီးရောင်ကြီးကြောင့်တရားဓမ္မတွေဒီမီးစာလေးကအင်းတစ်လက်မလောက်သာရှိတယ်နှစ်လက်မလောက်သာရှိတယ်ဆိုတော့အလင်းကမီးပြန်ပြမပြဘူးလားဒါကြောင့်မီးကဘာပြလဲအလင်းကဘာပြမီးလာပြတော့မီးကြီးတော့အလင်းအလင်းမရှိတော့ဒါပြန်တရားဓမ္မတို့မီးနဲ့အလင်းလို့မှားလာတခုရှိလို့ရှင်ရုပ်ရှိရင်နာမချုပ်တာနာမ်ရှိရင်ဒါပြန်ဒကာရမတို့ဖြစ်ပြဆုံးအောင်ရှူးဆိုတာနိုင်ရုပ်ဆုံးအောင်ရှူးပါပါရှင်းမလားဖြစ်ပြဆုံးသွားလို့ရှင်နိုင်အောင်မဆုံးမိဘူးလားအဲအဲ့လိုရှူးလိုက်တော့ဖြစ်ပြတွေဆုံးသွားတော့ဒကာရမတွေဖြစ်ပြကဒုက္ခသစ္စာရှင်းမလားဒါကရှူးလာတာဖြစ်ပြကဘာလဲဖြစ်ပြမြင်လာရှင်းပြီနော်ဒါကမရသစ္စာဒီဖြစ်ပြဒုက္ခသစ္စာကိုလည်းမြင်တယ်နိရောဓသစ္စာကိုလည်းမြင်တယ်လို့မဆိုဘူးလားဒါရင်ဖြစ်ပြအဆုံးမြင်တာကောဖြစ်ပြအဆုံးကဘာပါလဲမြင်တာကဖြစ်ပြမြင်တာလဲမဂ္ဂသစ္စာဖြစ်ပြအဆုံးမြင်တာရောဖြစ်ပြအဆုံးမြင်တာရောဖြစ်ပြအဆုံးမြင်တာလို့ပါနေဖြစ်ပြအဆုံးမြင်တာရောဖြစ်ပြအဆုံးကဘာသစ္စာတော့မြင်တာကသံဃာ့ဘုရားနာထောင်ပါဒဂရမတို့ဖြစ်ပြမြင်တာကဖြစ်ပြကဘာသစ္စာတော့မြင်တာကဖြစ်ပြအဆုံးကအဲ့ဒီအဆုံးမြင်တာကဘယ်နဲ့ကြောင့်မြင်ပါလိမ့်မလို့ဆိုတော့ဟောဒီဘက်ကအဝိဇ္ဇာတဏှာတွေချုပ်တယ်ရှင်းမလားဒဂရမတို့အဝိဇ္ဇာတဏှာတွေဥစွာအမှောင်ချုပ်သွားတော့ဟိုးဒဂရမတို့မမြင်မိဘူးလား။တောင်းပြီးအမှောင်ချုပ်တာကသမှုရိယသေးတာ။ဒါရင်ဖြစ်တဲ့ကပါသေးသော။ဖြစ်ပြမြင်တာကဖြစ်ပြအဆုံးကအဆုံးကိုမမြင်နိုင်အောင်ရှေးကကာကွယ်ထားတော့မြင်သေးရလား။အဲ့ဒီကာကွယ်မှုဆိုတဲ့ဝိဇ္ဇာနဲ့တဏှာကမချုပ်ဘူးလား။အဲ့ဒါကသမှုရိယသေးတာ။ပေါ်ပါလား။ရှင်းပြီနော်။ဒါရင်ဒါဖြင့်ဒဂရမတို့ဒီဝေဒနာတလုံးကိုဖြစ်ဖြစ်ရှိပါဝေဒနာမကြိုက်ပါဘူးဗျာတပည့်တော်ကိုယ်စိတ်ကိုရှိပါမယ်ဆိုရင်ကိုယ်စိတ်ကိုဖြစ်ဖြစ်ရှိကိုယ်စိတ်ဆိုတော့ဒကာကြီးဘယ်စိတ်ရှိမှာတော့ဗျာဟာဘယ်စိတ်မဆိုရှိမင်းတို့သာနာလောကုတ္တရာစိတ်မရှိသေးဘူးလောကီစိတ်ကြီးပဲလို့ဆိုတာပတ်လိုက်တာလောကီစိတ်တွေရှိတိုင်းရှိတိုင်းဟာဖြစ်ဖြစ်ဖြစ်မှာပဲလောကနာပလောကနာတဲ့ကလောကောလို့မဆိုဘူးလားဒါပြန်ပြည့်စက်သောကြောင့်လောကပေါ့ဒါရင်ခင်ဗျားတို့သာနာဖြစ်တဲ့စိတ်တွေကလောကီစိတ်ပဲရှင်းမလားဒါရင်ဘယ်စိတ်ပေါ်ပေါ်ပါလို့วะဒါပြန်ဘယ်စိတ်ပေါ်ပေါ်ရှုလို့ရှင်ဖြင့်ဖြစ်ပြဲအရှုခန္ဓာကဖြစ်ပြဲရှုညာကပေတာကသမှုတရားရောက်တာကသဘောကျဒါပြန်ကိုယ်စိတ်ကိုရှုတာအကောင်းဆုံးဘယ်လိုအကောင်းဆုံးပါလဲအချာများခဲ့နေဦးမှာအချာခဲ့ရင်ယူလို့ပဲမှန်ပါပါကိုယ်စိတ်ကိုပြည့်ကြမှာမသိတော့ပဲခုမှန်ပါပါရှင်းမလားဒါဖြင့်ဝိပဿနာရှုရင်ဘာရှုကြမလဲဒါဖြင့်ဒကာရမတို့ရှုမှုရှိမှုတွေလည်းလုံးမနေနဲ့စိတ်တန်ဝိပဿနာတစ်လုံးခြံလိုက်ပါတော့စိတ်တန်ကကိုယ်စိတ်ကိုအရင်ဖြစ်တဲ့စိတ်ဟာရှိမရှိတွေးမရှိတော့မရှိတာပါလုံးမရှိမှန်းသိတာကဒါတဲ့နောက်ကသမှုရိယလာသေးရလားမလာရဲကာမဝတ္တေကိလေသာဝတ်မကျုပ်ဘူးလားကာမဝတ်ကောဟိုဒေဝဝိပါကဝတ်ကောသိရမလားနာယီကရှိသွားတော့ဟောကြရတယ်တော့များကြီးတယ်ဂိုင်းနောက်မှာပဲဟောကြစို့